Allora, voi mi la vacca, Allora mi grava. Ti nè, te noru. Se ha c'è un nio e. Venga, ti faccio tu, te noru. Già da camme. Io, se ne già me. ကိုမရမရှိတဲ့ဘေကွန်နေပြီးတော့ခံစားချက်တွေကိုမျှဝေခံစားမယ်အဲ့တော့အရင်ဆုံးကျွန်တော်ဆရာချင်းဦးညိုရဲ့လင်္ကာဒီပါချက်တွေကိုကျွန်တော်ဖတ်ပူးတာအာ၃កောက်လောက်ရှိပေါ့နော်ဒါဒီအချိန်မှာကျွန်တော်ပြန်ဖတ်တဲ့ခန်းစားချက်တွေကျွန်တော်အရင်ခောက်တွေတော့ဖတ်တဲ့ခန်းစားချက်တွေကတစ်ခေါက်နဲ့တစ်ခေါက်မတူခန်းစားချက်တွေမတူဘူးပေါ့နော်အဲ့ဒါတော့ချင်းချင်းရှာရှာကိုယ့်ကိုယ်ကိုမြင်မိတယ်ပြီးတော့ကျွန်တော်အဲ့လင်္ကာဒီပါချက်တွေကကြရားတွေတိထက်တွေအလင်္ကာတွေကိုကျွန်တော်ဖတ်ပြခြင်း ਨੇ ကျွန်တော်ဆွေးနွေးပြီးသွားရင်ပေါ့နော်ညနာကြနေဆိုကျွန်တော်မီးအောင်ကြောင်ဖြစ်မယ်ထင်တယ်ရန်ကြိုက်တဲ့စာအုပ်ပဲဆရာချင်းဦးညစာအုပ်လည်းဘယ်လိုမှဖတ်ရသေးဘူးအလုပ်တွေရှုံနေလို့ပါဟုတ်ကဲ့အလုပ်တွေရှုံနေရင်တော့မဖတ်ပါနဲ့ခင်ဗျာရာမတီတာကိုတကယ်ချစ်တယ်ထင်လားပဲအဲ့မေးခွန်းကိုကျွန်တော်အရင်ဖြေရမလို့ပဲအာကျွန်တော်စိတ်ထဲမှာဆိုရင်တော့တကယ်မချစ်ဘူးလို့ခံစားရတယ်သူမှကျန်တဲ့အကြောင်းအရာတွေပါနေတယ်ပေါ့နော်အာစောက်တွေကတဲ့တုံးနဲ့တုံးဆက်ဆက်နေတယ်ဆိုတာမှန်လိုက်တာအဲ့လိုဖတ်တယ်ဆိုရင်တော့ဂျေစုအများကြီးတင်ပါတယ်စောက်တွေကတုံးနဲ့တုံးဆက်ဆက်နေတယ်ဆိုတာကိုတကယ်သိကျင်တဲ့အရာဆိုရင်တော့ဆက်ဆက်နေပါတယ်အဲ့ဒါကစာဖတ်ခြင်းရဲ့အမြင့်တာစိတ်ဝင်စားစရာအချက်တစ်ခုပေါ့နော်မင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ရမဆက်တော်ထဲမှာတော့တမတောင်းတောင်းတောင်းရမဆက်တော်ထဲမှာလူတွေကတစ်ဖက်ကိုပဲကြည်ပြီးရမကိုပဲအကောင်းမြင်နေတဲ့သဘောထားကိုဆရာကတသက်ဖက်ရက်တည်ပြီးရေးပြသွားတာ။ဆရာဇလင်ကစိတ်ကိုရင်နဲ့အဖြစ်မှန်ရောဆက်ထားပြီးမဲ့ကို့အတွက်အဖြစ်မှန်လုံးလုံးကြီးလို့ပဲမှတ်ယူထားတယ်။အဲ့တော့ကျွန်တော်ကကျွန်တော်ဒီစာကိုမဖတ်ခင်ကျွန်တော်အရင်ဆရာပါရဂူဆရာမြတ်တန်းတင်လို့အမှားကြတယ်ကျွန်တော်အရင်ဖတ်တယ်ပေါ့နော်အရင်ဖတ်တော့ကျတော့ဆရာပါကပို့ပြီးတော့မှအဲ့ဒီဟို
အိန္ဒိယစာပေလင်္ကာရိုင်းနဲ့ပတ်သက်ပြီးပူပြီးလေ့လာထားတယ်ဆိုတော့အားလုံးလည်းသိပြီးသားဖြစ်မှာပါဆရာပါရဂွေးစာအုပ်တွေများဆိုတာအိန္ဒိယဘက်ကအဲ့ဒီဘက်ကလာတဲ့စာအုပ်တွေများပါတယ်အဲ့တော့ကျွန်တော်တို့ဟိုအဲ့ဒီအမာဇန်တစ်ခုဖတ်တာနေတင်ကိုဟိုကျွန်တော်တို့ဘာကိုဆွေးနွေးတင်လဲဆိုတော့မြင်ပါပါပြီးတော့ဟိုရာမဇတ်တော်ရမယနာဇတ်တော်ဆိုတာကျွန်တော်တို့အချိန်ချင်းဖန်ဖန်နှီးပါငငယ်တွေကနေကြီးရတဲ့အထိကြီးပူပြီးသားဆက်တော့ဖြစ်ပါတယ်ကျွန်တော်တို့ငငယ်တုန်းတည်းကလည်းရုပ်မြင်တန်ကြားမှာဖြစ်ဖြစ်စုကရည်ဒီမှာဖြစ်ဖြစ်ရမဇတ်တော်နဲ့ပတ်သက်ပြိုင်ပွဲတွေပြိုင်တဲ့အချိန်မှာကျွန်တော်တို့ကြီးခဲ့ရတယ်အဲ့ဒီအချိန်မှာလည်းတတကနေရန်ဟိုဖီလင်းပေါ့နော်လူစိုးဖြစ်ရတယ်ပြီးတော့အမသာရဲ့အရှိဆုံးမှာဆရာရဲ့တမိုင်းနေပြီးတော့ဆရာမြပြီးတော့ပညာတီဟာစာပေစစ်တမ်းဆိုတဲ့ဟာမှာလဲအလုံးမြင်ပါပါဟိုဒီသုံးဘွင့်ပုံသုံးဘွင့်ဆိုင်ဆက်တူတာကျွန်တော်တို့ကဘာမှာတော်တော်များများရှိခဲ့တဲ့အရာတွေပေါ့နော်အဲ့ထက်မှာမှတစ်ခါလေးလူစိုးကိုအကောင်းဘက်ကနေအသားပေးပြီးထားပါတော့လူစိုးလို့တတ်မှတ်ပြီးပြောကြရဲဆိုပါစို့အသားပေးပြီးရိုက်တယ်လို့တစ်ခါလေးလူကောင်းကနေလူစိုးဖြစ်နေတာမျိုးကိုလဲရကြတယ်မင်းလေးတယောက်ဦးတည်ပြီးတော့ဖြစ်ဖြစ်ယောက်ျားလေးတယောက်ဦးတည်ပြီးတော့ဖြစ်ဖြစ်ဇလန်နေအများကြီးရှိရပါတော့ကျွန်တော်အတန်းလစ်ပြစီမဖက်လဲနားထောင်လို့ရပါတယ်ခင်ဗျာကျွန်တော်ကအဓိကပြောချင်တာကဟိုရတစာပေမှာခံစားရခံစားချက်တွေပေါ့နော်ကျွန်တော်အဲ့ဆောက်လို့ဖတ်တော့ကျတော့ခံစားချက်တွေကအဓိကဆရာကရေးကရေးထားတာကဆရာကအဓိကရေးထားတာကတတဘက်ကနေအဓိကအခြေတည်ပြီးရေးထားတာပေါ့နော်တတမှာရှိတဲ့တတနဲ့ကျွန်တော်အဓိကကျွန်တော်ဒီစာကိုကျွန်တော်ခံစားရတဲ့အပိုင်းကကြတော့ဟိုတတရဲ့အချက်ကတစ်ပိုင်းပေါ့နော်ကျွန်တော်ခံစားရတာပြီးပြီးတနာနဲ့တတကီရီချာကအချောင်းရည်ကပို့ပြီးတော့မှဆက်အိမ်မှာကျွန်တော်တို့ပို့ပြီးခံစားရစေပို့ပြီးခံစားရစေတဲ့အပြင်ပို့ပြီးတော့ထူးကြတဲ့ဇက်အိမ်တစ်ခုလို့မြင်မိတယ်ပေါ့နော်အဲ့ဒီအပိုင်းအခန်းကဏ္ဍကိုကျွန်တော်ပုံမြင်မိတယ်ဗိဗိဒနာနောက်ဆုံးပြောတဲ့စကားတွေကိုပြောပြီးမျက်ရည်ပါကျနေတယ်ဘယ်သူပဲဘယ်သူပါလဲsorry ကျွန်တော်ကြည့်လိုက်မယ် August view size ya Kingsway new ပြော size ya ရေးသားကြောင်းလဲနေမှာတဲ့တသကီရီကြောင်းအသာပြေးရေးထားတော့လေဘာဖြစ်ဖြစ်ရမသာတကယ်ချင်းအစကလေးကလေးတူမွေဝင်ပြန်ရမှာပေါ့ခုကမင်းလုံးပြည့်တဲ့ချင်းနေမှာသူကဝင်ပြိုင်တာအဲ့ဒါနဲ့ပတ်သက်ပြီးလဲရာမဘက်ကအကြောင်းတရားတစ်ခုရှိပါလိမ့်မယ်တီတာကရာမကိုချစ်တယ်လို့မထင်ဘူးတဲ့ဟုတ်ပြီအဲ့အချစ်ပိုင်းကိုရင်ကျွန်တော်တို့ဆွေးနွေးကြမှာထင်တယ်စောက်ထဲမှာတော့မဟုတ်မင်းသားပြပြတနာပဲကျွန်တော်ကပြပြတနာကိုကျွန်တော်နဲ့သဘောထားဝိဝိဒနာပဲသဘောကျတယ်ဟုတ်ပြီဝိဝိဒနာကိုကျွန်တော်နဲ့သဘောထား꿰လေတဲ့အပိုင်းလေးနည်းနည်းတော့ရှိတယ်ဆောက်ကြည့်တဲ့တသဆိုတာတောင်ဆယ်လုံးပိုင်ရှင်အဓိကဒီဝိထုကကျွန်တော်တို့ယမယနာယမအလင်္ကာပေါ့နော်အဲ့အလင်္ကာကြီးကြပြာကြီးကိုအခြေတည်ပြီးမှဇက်တွေဖွဲ့ထားတဲ့ယမဇက်ပေါ့နော်အဲ့ဇက်ကနေပြီးတော့အခုဆရာခြေဦးညိုကဟိုကောင်းငင်ဘောကဟိုဆရာပါရကူပြောရအောင်ဆရာမြတ်ပြောရအောင်ကောင်းကင်ဘောကနေပြီးတော့မြေကြီးပေါ်ဆွဲချလိုက်သလိုပဲဒီစာဟုတ်ကအဲ့လိုမျိုးခံစားရတယ်လို့ဆရာပါကူကပြောခုတယ်အဲ့တော့ကျွန်တော်တို့ဟုတ်တယ်တသနဲ့ဗိပိတနာရဲ့ခံကဏ္ဍပို့ပြီးတော့ကျွန်တော်တို့ရတာတွေပို့ပြီးပေးစီတယ်လို့ခံစားရတယ်ဘာဖြစ်လို့လဲဆိုတော့တသနဲ့တီရာဒီဝီရဲ့ချားမှာချေချင်းချင်းမြတာတရားကဒီလိုပဲဖြစ်မယ်ဆိုတာအားလုံးခံစားပြီးသားဖြစ်မှာပါဟိုကျွန်တော်တို့ရမဇက်ကိုမသိဘူးဆိုရင်တော့ကျွန်တော်တို့တတရဲ့အကြောင်းအရာတတရဲ့ character ကိုစတဲ့မိတ်ဆက်ကလေးကတတကျန်းတန်းနဲ့ခက်ထန်တယ်စိတ်မြန်လက်မြန်ရှိတယ်တန်တရားတွေဘာတွေဆိုတော့သူကရေရှည်တွေးနေတတ်တဲ့ဟိုအတွေးတွေကိုအများကြီးတွေးနေတတ်တဲ့သူတွေမှာမပေါ့သူကလက်တွေ့သမားပေါ့နော်
ကျမ်းပြပြောတာလက်တွေ့တမှာပေါ့အဲ့တော့တီရာတူဘီလိုမျိုးသမီးမျိုးကဘယ်လိုမျိုးသမီးလဲဆိုတော့ဒီစောက်တက်မှာပြပြဝဝမပါပေမဲ့သူကနူးညံ့တိမ်မွေးမှုနှစ်သက်တဲ့မျိုးသမီးဆိုတော့အားလုံးသိကြမှာပါနူးညံ့တိမ်မွေးမှုနှစ်သက်တဲ့အာရီယန်လူမျိုးပေါ့နော်အာရီယန်လူမျိုးတွေရဲ့အသွင်ပြင်လက္ခဏာပေါ့ပြီးတော့လူမျိုးရေးခွဲခြားမှုတွေပေါ့နော်အဲ့ဒီစိတ်တွေအာရီယန်တွေမှာအပြေးဝအပြင်းထန်ရှိတယ်ဆိုတာလည်းခံစားရတယ်ပြီးအာရီယန်တွေကဟိုသူတို့ကပြည်ပဒနာပြောသူလိုပဲပေါ့နော်ကျွန်တော်အဲ့ခန်းကိုကျွန်တော်ကြိုက်တယ်အဲ့တော့ကျွန်တော်ပထမဦးဆုံးကျွန်တော်ဘက်ကကျွန်တော်ကြိုက်တဲ့အခန်းလေးကိုကျွန်တော်အရင်ဦးဆုံးပြောပြခြင်းတယ်အဲ့ဒါကနံပါတ်1ကျွန်တော်စပြီးတော့မှညည်တဲ့အခန်းကဟိုထားပါတော့ဒသဂီရီကနော်တောင်စေလုံးကိုပိုင်စားပြီးတော့အနိုင်ယူပြီးတော့ဒသဂီရီဘုရင်မင်းဖြစ်တဲ့စဖြစ်လာတဲ့အရာကဇလန်းအဖွင့်မှာတကယ်စိတ်ဝင်စားစရာကောင်းတယ်ကျွန်တော်အန်ဟိုရာက1989မှာကြီးရတဲ့ဆရာရဲ့စာအုပ်ကကျွန်တော်တို့အခုဒီဘက်ခင်မှာကြီးနေတဲ့ဘာဟုပလီတို့အားလုံးကြည့်ပါမှာဘောလီဝုဒ်ကရုပ်ရှင်ကားတွေနော်ဒီဘက်ခင်မှာဖြစ်တည်တဲ့ရုပ်ရှင်ကားတွေအသေးစိတ်တင်ဆက်မှုတွေကဆရာစာအုပ်တွေမှာမြင်နေရတယ်အဲ့အသေးစိတ်တင်ဆက်မှုတွေကျွန်တော်ကတေးဥဆောင်တယောက်ပြောတော့ကျွန်တော်ဇလန်းလိုကြည့်မိတယ်ပေါ့နော်ဒီဝတ္ထုဇလန်းတပုတ်လိုပဲခံစားမိတယ်အဲ့ဒါဇလန်းတပုတ်လိုလည်းပြန်ရိုက်ခြင်းတဲ့စိတ်တွေလည်းဖြစ်တယ်အဲ့တော့ဆရာရဲ့အသေးစိတ်တင်ဆက်မှုတွေရတာတွေကိုတော့ကျွန်တော်အရင်နှစ်သက်တယ်ဟိုတောင်စေလုံးကိုပိုင်စားတဲ့ဒသဂီရီဒရာဗီဒီယန်ရဲ့ဟီးရိုးပေါ့နော်ဒရာဗီဒီယန်ရဲ့ဟီးရိုးဒရာဗီဒီယန်ရဲ့အာကိုရာရင်ကဒီလိုရေချင်းနဲ့ပြည်စုံတဲ့သူတယောက်ဆိုတော့ရင်းဥဆုံးတင်ဆက်ထားတဲ့တသက်ကြီးကာရိုက်တာကိုစိတ်ဝင်စားတယ်စိတ်ဝင်စားလာတဲ့လျှောက်ကျွန်တော်တို့ရင်းတော့ကြီးခဲ့တဲ့အရာတွေအားလုံးစိတ်ထဲကနေမေးဖြုတ်သွားမှာပဲအဲ့တော့စောက်အဲ့ဒီစောက်ကိုစောက်ဖက်တဲ့ခံစားချက်ပေါ့နော်ကျွန်တော်အရင်ငယ်တော့စောက်ဖက်တဲ့ခံစားချက်ကတသက်အစကျွန်တော်ဇက်တိကြီးရောဘုံငယ်တလျှောက်ဒီစောက်ဖက်လိုက်တဲ့အချိန်မှာကျွန်တော်ခံစားတဲ့ခံစားချက်ကတခြားသူဖြစ်သွားတာပေါ့နော်အဲ့တော့အခုတဒါရဲ့ဂိုင်တာကိုတင်ဆက်ပြီးလျော်တဒါမှာရှိတဲ့ဘေးနားမှာရှိတဲ့ဘီဘီတနာနဲ့ထရိကန်ဘီရဲ့ဂိုင်တာနှစ်ခုကလည်းစိတ်ဝင်စားစရာကောင်းတယ်ပြီးတော့ဝီရောမာရက်စာပေါ့နော်သူကလည်းစိတ်ဝင်စားဖို့ကောင်းလာပဲပြီးတော့မေဃနာဒတဒါရဲ့အသားပေါ့နော်သူ့ရဲ့ဒီဖခင်ပေါ်မှာတစ္ဆာဆောင်တည်မှုနဲ့ဒီဖခင်ရဲ့ခြေရာကိုလိုက်နိုင်တဲ့စိတ်တက်ပေါ့နော်အဲ့တော့လေကျွန်တော်နှစ်သက်တယ်ကြိုက်တယ်ဒီစာအုပ်ဖတ်တဲ့အချိန်မှာဒါမေဃနာဒာကတော့အဓိကနောက်ဆုံးအခန်းနေမှာအဓိကသူ့ရဲ့အခန်းကဏ္ဍပုံများလာတာပေါ့နော်အဓိကဘိဗိဒနာကိုတစ္ဆာဖောက်ပြီးထွက်သွားတယ်လို့ဒသထင်တဲ့အချိန်မှာဒသရဲ့အာကိုရာသူ့သားတော်တယောက်ပဲပြီးတော့ဦးရီတော်မာရဲစာပေါ့နော်သူတို့နှစ်ယောက်ကအဓိကအာကိုရာဖြစ်ခဲ့တာဆိုတော့ဒသဘက်ကကြည့်ရင်ဘိဗိဒနာလောက်ရက်ကမှားတယ်ဆိုတော့ကျွန်တော်လည်းလက်ခံတယ်ဘိဗိဒနာအဲ့အချိန်မှာအဲ့လိုမလုံးတင်ဘူးလို့ကျွန်တော်လုံးဝထင်တယ်လုံးဝယုံကြည်တယ်အဲ့ဒါဘိဗိဒနာရဲ့တူဝေညံဖြင်းမှုလို့ကျွန်တော်ခံစားရတယ်သူကဆိုဘယ်တော့ပဲတည်သွားမှတားဆီးပါတယ်ဘယ်လိုဖြစ်ပါလဲပြောကျွန်တော်အဲ့ဒါကိုလုံးဝလက်မခံနိုင်ဘူးဘာဖြစ်လို့လဲဆိုတော့သူကဘိဗိဒနာရဲ့အခန်းကဏ္ဍကိုဆရာကဇလန်းအစားနဲ့ဇလန်းအဆုံးမှာချိတ်ဆက်ထားရှိတယ်ဘိဗိဒနာဒီအာရီယန်နေရာဒီလိုလာတိုက်မယ်ဆိုတာသိပြီးသားဒီလိုတီးလို့လေသူကဒီဒရာဗီဒီယန်နေမြေကိုသူကအကာရင်နေများစွာနဲ့ဗျူဟာကောင်းများစွာနဲ့သူကတိဆောက်ထားတယ်တိဆောက်နေတယ်သူ့ကိုအားကိုးတယ်သူ့ကိုကသူ့ကိုအားကိုးတယ်ဆိုတာလည်းသူသိတယ်ဒါပြီးတော့သူ့ကိုရဲ့စိတ်ဓာတ်ကိုလည်းသူသိတယ်โอเคသူ့ကိုကဒီတီတာတွေကိုချစ်လို့နောက်ပိုင်းမှာတူဝင်မှုတွေတုံဆိုင်မှုတွေဖြစ်တယ်ပြီးတော့အတွေးခေါ်တွေမားနေတယ်ဆိုပေမဲ့သူ့ကိုသူ့ကိုဘိဗိဒနာအခန်းကဏ္ဍကျွန်တော်ရင်ပြောတာပေါ့နော်ကျွန်တော်ခံစားတဲ့အခန်းကဏ္ဍဘိဗိဒနာရဲ့အခန်းကဏ္ဍကိုပြောရရင် तू ကိုယ်ရဲ့စိတ်ကို तू သိဆုံးပဲပြီးတော့ तू ကိုယ်ရဲ့ဒီစစ်ပွဲတွေပေါ်မှာထားတဲ့ခံယူချက်ပြီးတော့ဒီမျိုးနယ်စုတွေပေါ်မှာထားတဲ့ခံယူချက်ကို तू သိဆုံးပဲအဲ့တော့တီရာတူရီနဲ့ပတ်သက်ပြီး तू ကိုဟာလွဲမှားတဲ့အယူဆတွေရှိကောင်းရှိနေမယ်နော်ဒီအခြေစိတ်ကြောင့် तू မျိုးနယ်စုတိုက်ပွဲလို့ तू လက်မခံဘဲနဲ့ရာမနဲ့သူစီစဉ်ထိုးဖို့တွေဟန်နုမန်နဲ့စီစဉ်ထိုးဖို့တွေအဲသူပြောနေပေမဲ့ဒတ်တရဲ့စိတ်ခံစားချက်ရသူစိတ်ခံစားချက်ဖြစ်တယ်သူပြောတယ်ဒါပေမဲ့သူ့ရဲ့ယုံကြည်အားကိုမှုကို
ကျွန်တော်နောက်ဆုံးပမာတိမြင်ရသူအဲ့အရာတွေအလုံးပြောပြီးပြဿနာဖြစ်နေရတာပေါ့နောက်ဆုံးသူညီကိုဘယ်လိုဒီယုံကြည်လဲဆိုတော့ဘိဘိတနာတီရာတဝင်းနဲ့ပတ်သက်ပြီးတွားပြီးညှိနှိုင်းဖို့အတွက်သူညီကိုအာသူကိုညီတောင်းတယ်ပေါ့နော်အဲ့အဲ့ဒီအရာကိုကြည်ကြည်ရပြီးဘိဘိတနာကသူ့လောက်ရကနောက်ဆုံးကမ်းမှာသူ့လောက်ကလုံးဝမှားတယ်စိတ်ထဲမှာမကျေနပ်ဘူးပေါ့နော်အဲ့အဲ့ခံစားချက်တွေခံစားရတယ်အဲ့တော့ပထမဦးဆုံးအလုံးလက်တိပါပါဒါပေမဲ့သူ့ကိုသူ့ကိုပြောဖို့အခွင့်အရေးမပေးခဲ့ဘူးလေသူ့ကိုပြောဖို့အခွင့်အရေးမပေးခဲ့တာမဟုတ်ဘူးသူ့ကိုပြောဖို့အခွင့်အရေးပေးခဲ့တယ်ဒါပေမဲ့ပြည်ပဒနာပြောတဲ့အရာရဲ့လူချင်းကသူ့ကိုဖြစ်ချင်တဲ့အကြောင်းအရာပြီးတော့ဒီနိုင်ငံကစစ်တိုက်ကိုတိုက်ရမယ်ဆိုတဲ့အရာတွေနဲ့တွေ့ဖယ်သွားတာပေါ့နော်ဟုတ်ကဲ့ပြည်ပဒနာကဟုတ်ပြီတီရာတဝီကိုသူတိတာပဲတိရာတဝီကို तू အဲ့လိုယာမကိုပေးလိုက်ပေးပြီးတော့ तू အဲ့လိုစင်မတိုက်ဖို့ညှိနှိုင်းလို့ပေါ့အာရီယန်တွေဟာဒရာဗီဒီယန်တွေကိုမတိုက်တော့ဘူးလားကျွန်တော်တော့ယာမကတိရာတဝီကိုပြန်ရလို့တမှုပြောင်းလိမ့်မယ်လို့မထင်ဘူးတိုက်တော့တိုက်မှာပဲဒါမှမဘာဖြစ်မလဲဆိုတော့ယာမနဲ့တိရာတဝီကြတရားတော်သူမရရအောင်ယူမှာပဲလို့ပြပိသနာတတ်တော့ပြောဘူးလေပြပိသနာစစ်မပြောင်းနိုင်ငံငြိမ်းချမ်းစေချင်တာ तू ကစစ်တက်ကိုမကြိုက်ဘူးဆိုတော့ तू ဇလန်းဆာမှာ तू ညမတမင်ခတ်ပွဲတွေမှာ तू တပွဲမှလာမကြည့်ဘူးဆိုတဲ့ဟာနေတော့ဆရာပြောထားပြီမဲ့တကယ်တမ်းကျတော့စစ်ကဖြစ်ကိုဖြစ်မယ်ဆိုတာအတူအတည်ဆုံးပဲ။ तू ကနတ်ခတ်ပြည်ရပါလဲကျွမ်းကျင်တယ်လူမျိုးစုဝါရဒီမှာလဲကျွမ်းကျင်တယ်။ဒီစစ်ပွဲဖြစ်မယ်ဆိုတာလဲ तू သိတယ်။ဒါပေမဲ့တီရာဒေဝီရောအဲ့လိုပေးလိုက်ရင်ဘာဖြစ်မလဲဆိုတော့စစ်ပွဲကိုလည်းအချိန်ဆွဲလို့ရကောင်းရနိုင်တယ်။ဘာဖြစ်လို့ဆိုတော့ယာမကတီရာဒေဝီကို तू ပိုင်ဆိုင်ရခြင်းရဲ့အကြောင်းရင်းမှာနောက်ွယ်မှာအာရီယန်လူမျိုးတွေကိုသူ့ဘက်ကိုသူ့ဘက်မှာစုဖွဲ့နေတယ်ရှိပြီးတော့ယူဒိယကိုသူကပြန်သိမ်းဖို့အတွက်ရည်ရွယ်ချက်ရှိတယ်။အဲ့ဒီတော့ဒါကျွန်တော်ခံစားချက်နောက်ကွယ်ကျွန်တော်ဇလန်းကိုဆက်ပြီးကျွန်တော်ခံစားမိတဲ့ခံစားချက်ပေါ့နော်။အဲ့ဒီတော့သူကအာရီယန်လူမျိုးရဲ့ဘရင်ဖြစ်တဲ့ဘရင်ရဲ့သမီးတော်ဖြစ်တဲ့တီရာဒဝီကိုသူကသူ့ပိုင်သိမ်းချင်ပါပဲ။သူအဲ့ဒါသူ့ရဲ့ကိုယ်ပိုင်ခံစားချက်တွေနဲ့တက်ဆိုင်နေတယ်ယာမကတရားတူကိုချစ်လို့တခုတည်းတော့ကျွန်တော်ဘလို့မှမခံစားနိုင်ဘူးဘလို့မှမဖြစ်နိုင်ဘူးအဲ့လိုခံစားရတယ်ပေါ့နော်ဒါကျွန်တော်ကိုယ်ပိုင်ခံစားချက်ပါအားလုံးရဲ့အမြင်ကိုလည်းကျွန်တော်အခု comment ထဲမှာကျွန်တော်ကြည့်နေပါတယ်ဟုတ်တယ်တတကတီရာကိုတကယ်ချစ်တာအဲ့တော့ကျွန်တော်လုံးဝလက်ခံပါတယ်အဲ့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးဆရာရေးတာလေးကျွန်တော်ဖတ်ပြမယ်ပထမဦးဆုံးသူစတွေ့တဲ့အချိန်မှာတတကပထမဆုံးသူစတွေ့တဲ့အချိန်လူတွေ့တာပုံသေးဘူးเนาะသူအဲ့ဒီတောင်ပေါ်မှာပေါ့เนาะဓမ္မဗီကာလာတောင်ပေါ်မှာသူဒီစိတ်နေတော့သူစပြီးတော့မှတွေ့ကြွားတဲ့ခံစားချက်လေးကိုသူရေးထားတာလေးဘယ်ဟန်စိတ်ဝင်စားလို့ကောင်းတယ်အဲအဲ့လိုသူပရိစိတ်နေတော့မှာပေါ့နော်သူစမ်းချောင်းလေးရနေပြီးတော့မှရွှေရောင်ဆန်းဆန်းຢာတစ်ခုကိုသူမြင်တယ်သူပရောက်ပွင့်လို့အစားထင်တယ်ဒါပေမဲ့မဟုတ်ဘူးဆိုတော့ကြည့်ရတဲ့အချိန်မှာသူဆယ်ယူကြည့်လိုက်တဲ့အချိန်မှာဟင်းဟင်းနဲ့တစ်ချက်ဖြစ်သွားတဲ့အချိန်မှာသူကတက်တော့တီရာကိုချစ်သွားတယ်။ကျွန်တော်ဤနှလုံးသွေးများချက်တန်သွားသည်ဟုထင်မိသည်။စမ်းရည်စည်းတံမြတ်တို့ဤတေးဆူတန်တို့အားလုံးတည်ငါမြောက်ပျောက်ွယ်တိတ်ဆိတ်သွားကြသည်။ကျွန်တော်ကိုယ်တိုင်တဲပို့နှလုံးသည်ပဲရင်မခုန်ထွက်သွားသည်ဟုထင်မိသည်။ရွှေရုပ်ပုံလာတစ်ခု။ဆရာအိမ်မှာရေးထားတဲ့စာပိုက်လေးကကျွန်တော်မျိုးလုံးထဲမှာထင်းထင်းရှင်းရှင်းကိုမြင်မိတယ်။ဒီကရတာမြောက်တယ်။
စကလုံးလေးတွေအားရသားမြောက်ပြီးတော့အကျန်းကိုဟိုရူရဲပေါ့နော်ဘလူးရူရောင်းဆိုတော့မာကျိုးတဲ့အရာတစ်ခုနဲ့နုံညံ့တိမ်မွေးတဲ့အရာတစ်ခုရဲ့ထိတွေ့မှုအဲ့ဒီမတူညီတဲ့အရာရဲ့ထိတွေ့မှုမှာဖြစ်လာတဲ့ခံစားချက်ကိုဆရာအဓိကဒီကူပါတယ်လို့ကျွန်တော်ခံစားရတယ်။ဒါကျွန်တော်ဒီစာအုပ်ပါကျွန်တော်ခံစားရတာအားလုံးလည်းပြန်တွေးကြည့်မြင်ပါလိမ့်မယ်။အဲ့တော့ရွှေဘုံလာတစ်ခုတဲ့အသက်ရွယ်နှစ်အပိုင်းခြားတတ်မှတ်ခြင်းကမပြုတ်ထိုက်မပြုတ်အပ်မပြုတ်နိုင်သည်မဲမပြူတူဤရွှေရုပ်ပုံလာရေဆူနေသောရွှေရုပ်ပုံလာထဲမှမဲမပြူလေးဤကေတာရုပ်သည်တက်ရှိထင်ရှားမဲမပြူတူဤရေဆူနေသည့်အတိုင်းဝင်းဖန့်သောအသားရည်သည်လည်းတက်ရှိထင်ရှားမဲမပြူတူဤရေချိုးတန့်စင်ပြီးစရေဆူနေသည့်အတိုင်းနဲ့ဒါတတရဲ့ခံစားချက်ကိုဆရာရေးထားတယ်သူ위ကေတာအသားရည်ပခုံးလက်မောင်းလက်ဖမိုးလက်ချောင်းလေးများပြီးတော့ပြုံးရည်နေသည့်မျက်နှာမျက်လုံးနှာခမ်းလွှာပြည့်ဖြိုးသည့်လေတိုင်းမိမ့်မ၏လှပပြည့်ပြည့်မှုအစိတ်ပိုင်းခုံရင်ကများ၌ကျွန်ုပ်သည်ဘယ်သောအခါမှစိတ်ဖြာသုံးသက်ခြင်းမပြုခဲ့တဲ့တတရဲ့စိတ်တတရဲ့မာကျော်တဲ့စိတ်ကိုပြောတာပေါ့နော်ထို့ကြောင့်ရင်းတို့ဂုံပုတ်ကိုဖွင့်ဆိုထုတ်ဖော်ရန်အတိတ်ပဲအနန္တနှင့်ဝေါ်ဝါဒအသုံးလုံးများသည့်ကျွန်တော်မှမရှိခဲ့အဲ့စကလုံးလေးတွေဖတ်နေရတာကဒတရဲ့ကာရီတာထဲမှာကျွန်တော်ကစီးဝင်နေတာပေါ့နော်အဲ့လိုကျွန်တော်ခံစားနေရတယ်သို့တော်ရွှေရုပ်ပုံလာတဲ့အဲ့စကလုံးလေးတစ်လုံးကသူ့ရဲ့နူးညံ့တဲ့အပိုင်းပေါ့နော်အချစ်တဲ့သူ့ကိုသူပြန်ပြီးရွှေရုပ်မိလိုက်တယ်သူတစ်ခါမှဘောမှာမရွေးဘူးတဲ့စကလုံးတစ်လုံးပေါ့နော်ကျွန်တော်တို့မှအတန်တန်ထွက်ကြသွားသည်ဟာမိမိရဲ့အတန်ကိုမိမိထူးဆန်းစွာပြောကြားလိုက်ပြီးသည်ထိုအတန်နဲ့ထိုအတန်နှုံးအတွက်ကျွန်ုပ်တုံးလို့သွားမိသည်အလိုကျွန်ုပ်မိဒီကိုရရွတ်မိတဲ့နေတဲ့အဲ့စကလုံးစာပိုက်တွေအားလုံးဟာကျွန်တော်တို့တတနဲ့အတူတူတတဖြစ်သွားဖို့အတွက်တတရဲ့အချစ်ချင်းမြတ်တာတရားကိုနားလည်သွားဖို့အတွက်ဆရာရဲ့စေတနာတွေပေါ့နော်ပြီးတော့ဆရာရဲ့ဉာဏ်ပညာတွေကိုကျွန်တော်တို့ခံစားရတယ်ကျွန်တော်ကရမ်းကြိုက်တဲ့စာပိုက်ပထမဦးဆုံးစာပိုက်ပေါ့နော်ဒီစာအုပ်ရဲ့လှန်သမျှထဲမှာပထမဦးဆုံးစာပြေကျွန်တော်ညီးတဲ့အချက်နဲ့ပတ်သက်ပြီးခန်းစားချက်ပေါ့နော်ရုပ်ပုံလာသည်စိုင်းရည်စည်းတဲ့နဲ့တစ်ဖက်ဖက်လှုပ်ခါနေသည်ကျွန်တော်၏အသည်နှလုံးသည်ထက်တူထက်မြလိုက်ပါလှုပ်ခါနေသည်ဘလောက်ကောင်းလဲမိမိ၏ရှင်ကိုပြန်လဲစမ်းသက်ကြည့်မိသည်ရောင်ရမ်း၍လက်ကိုပြန်ခွာလိုက်မိသည်အချက်ဟူသောရည်ရွယ်တံများကျွန်တော်ဤလက်ဝါးတွင်အခါမလန့်ထိုးဆောင်နေသည်ဟုကြားမိသည်မနသူရင်ခုံနေတာကိုနှလုံးသဲပို့ဤအတန်ကိုနားဖြင့်မဟုတ်ပဲနဲ့မိတို့ကျွန်တော်ကြားလေတည်းဟဲ့ကျွန်တော်ဤရင်သည်အဘဲကြောင့်နှင်းကြည်မြင့်ကြည်ဖြစ်ရသည်နည်းအဟုန်ပြင်းစွာလေပတ်နေတတ်သောလင်္ကာဒီပသွေးများသည်အဘဲကြောင့်အခြားနေရာများတွင်တုံဆိုင်ကရင်အုပ်ဤလက်ဝဲဘက်တွင်မှလုံးစုံသောအချိန်ဟုန်တို့ဖြင့်ပေါင်းစုလှုပ်ခါရလေတည်းနည်းဟုတ်တယ်ဆရာချေဦးညိုတော်လို့တသက်အချစ်ပေါ်လာတာအဲ့မှာဟိုကျွန်တော်တို့ပြုံးမိသွားတဲ့အခိုက်အတန့်လေးကိုဆရာထပ်ပြီးတော့မှအချစ်ကိုကျွန်တော်စတွေ့ရပါတော့စတွေ့ပြီးတော့နောက်ထပ်ဆရာရဲ့တင်ဆက်မှုတွေဆရာရဲ့အမှုပညာတွေကျွန်တော်ထပ်ပြီးတော့ဒီနေရာလေးမှာကျွန်တော်ရင်းဦးဆုံးဒီဆောင်နဲ့ပတ်သက်ပြီးကျွန်တော်နှစ်သက်တာလေးပေါ့နော်ပြီးတော့ကျွန်တော်တို့ပြုံးမိသွားစင်မဲ့အခန်းကဏ္ဍလေးကိုဆရာအချစ်နဲ့ပတ်သက်ပြီးတော့ကြည်နူးမိစင်မဲ့အခန်းကဏ္ဍလေးကိုဆရာထည့်လိုက်အဲ့လိုဖြစ်နေတဲ့အချိန်မှာပတိစေညာရိုက်ခတ်တယ်ပတိစေညာရိုက်ခတ်တာကသူကတရားဓမ္မနဲ့ဒီတောင်ပေါ်မှာရောက်နေတာပေါ့နော်သူရဲ့စိတ်အာရုံရစိတ်အာရုံစူးစိုက်မှုတွေကရိယာတစားတရားဓမ္မငြိမ်းချမ်းမှုအဲသူကသူပြန်ပြီးတော့သူထိမ့်သိမ့်မှုကြိုးစားတယ်ဘာလို့ဆိုသူရဲ့ဆရာသူယိုသေးကြောက်ရွံ့ဆရာခေါ်ရန်ရည်တည်ကြီးရဲ့စကားတွေသူအုံတော်ဓမ္မသူကကြားရောက်ပြီးတော့နော်သူဆရာပြောခဲ့တယ်မင်းဟာတရားဓမ္မတွေ့ရင်တွေ့မတွေ့ရင်မင်းကချင်းချင်းမြတ်တာတွေ့မှသာလေမင်းဒီရားနေလွံ့မြောက်နိုင်မယ်လို့သူစီကသူ့ပြောခဲ့အဲ့စကားသူ့နောက်တော့မှဆွဲပြီးတော့အခုချိန်မှာ तू ဟာချင်းချင်းမြတ်တာကို तू မသိဘူး तू ဘာသွမ်းနားမလဲအဲ့အတွက်ဆရာကြီးကအခုလက်ရှိမှာ तू ကဘာမှသိပြီးရေးရစဉ်းစားတတ်တဲ့လူမဟုတ်တဲ့စိတ်ကိုအရှိမမြင်ပြန်ပြီးဖတ်ပြီးရွှေမြင်ရပါလိမ့်မယ်ဆရာကြီးကပတိစိတ်ကိုရောမင်းဒီပတိကိုယူလိုက်တော့ကွာမင်းဒီပတိစိတ်ကိုမင်းစိတ်လို့စိတ်လို့ပြောတဲ့ချိန်မှာအခုလက်ရှိ तू မျက်စိမှာမြင်တယ် तू လောမယ်ချင်းလောမယ်အရာတခုကို तू ရေးစိတ်ဝင်စားတော့ तू မသိတဲ့အရာတခု तू သိကျင်တဲ့စိတ်နဲ့ तू လှုပ်လိုက်မိတဲ့အရာကနေစားပြီးဒီအချက်ကိုစားတွေ့ရအောင်နော်အ
အဲ့တော့ဆရာကြီးကိုရံရည်သေးရဲ့စကားကသူကြားတယ်တရားတော်မှာသူမှုချက်ချင်းမေတ္တာနှစ်ခုနဲ့တစ်ခုခုမှဝင်စားလိုက်မိရင်ဆိုတဲ့စကားကိုသူကကြားတော့အမရွှေဘုံလာကြောက်တုံးနေအဲ့ဒီမှာကျွန်တော်တို့ကပြုံးစီစီဖြစ်မိတာပေါ့နော်ကျွန်တော်ခံစားရခံစားရသူကမှအဲ့လိုတွေးနေတော့မှကျွန်တော်တို့အဲ့လိုပြုံးစီစီလေးရနေပြီးတော့မှအသေးရာသွားမဲ့အခြေအနေတစ်ခုဖြစ်အောင်ဆရာထပ်ပြီးချိုးကွေးလိုက်တယ်ရွှေဘုံလာဒီကြောက်တုံးနေညှိတွေရမှာရေစီးအချိန်ကြောင့်အောက်ဘက်သူဆက်လက်စီးစင်းရန်ရွေလျားစာပြူလာသည်ဟောဗျာကျွန်တော်ရှေးမောင်းမှထွက်ခွာသွားတော့မည်သူလူမဟုတ်ဘူးနော်တီရာတဝင်းနဲ့ပတ်သက်ပြီး तू လူမဟုတ်ဘူးအဲ့ဒီ तू ဘာလူဟိုသေးချာအကောင့်နဲ့မမြင်ဘူးသေးရဲ့ဒီရွှေပေလွာလေးကိုရွှေရုပ်လွာလေးကိုရေစင်းနဲ့ထွက်သွားမှာကြောက်တဲ့စိတ်ကိုဆရာရေးထားတာအရန်ရာသမြောက်ပါတယ်ထုံဖြစ်ကိုကျွန်တော်ကြောက်ရင်ထိတ်လန့်သည်ရုပ်ပုံရွှေလာသည်စီစဉ်မျောပါသွားပြီးကျွန်တော်မျက်မှောက်မှာပြက်ကွယ်သွားတော်မူအဖြစ်ကိုကျွန်တော်ရင်မဆိုင်ရဲလက်မခံရဲတဲ့မတော်ရောက်ငါရှိမောကထွက်ခွာမတော်ရောက်သို့သောရွှေရုပ်ပုံလာလေးကကျွန်တော်ကိုပြုံးရည်နှုတ်ဆက်လျက်ကြောက်တုံးမှဖဲခွာနေပြီးဒေါင်သုံးပတ်သည်စတင်လှုပ်ရှားနေပြီဆရာပြေးပြေးချင်းတေချာသွားဆရာကျွန်တော်တို့ဆွဲခေါ်လာတာကျွန်တော်ကိုယ်တိုင်အဲ့ဒီဟာလေးကညီဆိုးမီပြေးပြေးချင်းဟိုလွင့်ထွက်သွားတဲ့ဟာလေးစီးစင်းသွားတဲ့ဟာလေးကိုအဲ့မှာချက်ချင်းနဲ့တရားဓမ္မနဲ့ချက်ချင်းမေတ္တာနှစ်ခုနဲ့တစ်ခုခုလို့သူတွေးဟိုသွားပြီရောဆိုပြီးသူပရိကိုနှုတ်ပြပြီးရောမှအဲ့ဒီရှည်ရုပ်လာလေးကိုသူ save လိုက်တယ်အဲ့မှာသူ့ရဲ့အချက်နဲ့အကြောက်ဆိုတော့သူစတင်ထိတွေ့ရပါလားဆိုတော့အချင်းတော့မှာပါလာတဲ့အချက်နဲ့အချက်နဲ့အကြောက်ကိုသူစပြီးထိတွေ့လဲရတော့เนาะအဲ့လိုနဲ့သူကအလုံးသိမှာပါသူဒီနေရာကိုသွားတော့မယ်အဲ့တော့အဲ့နေရာတစ်လျှောက်လုံးမှာကျွန်တော်တို့ရဲ့ဇက်ရှင်ကိုစပြီးတော့နောက်ထပ်စာရွက်ပေါင်းများစွာကိုလန်ပြီးတော့မှဖတ်နိုင်ဖို့တက်တာရဲ့အကြောင်းတက်တာနဲ့ပတ်သက်ပြီးစီးစင်းလာဖို့စပြီးတော့ကျွန်တော်တို့ဆွဲခေါ်သွားတယ်လို့ကျွန်တော်ခံစားရတယ်။အရှိမတက်တာရဲ့ character တွေကိုမိတ်ဆက်ပေးတယ်ဆရာကတက်တာ character တွေမိတ်ဆက်ပေးပြီးတော့အဲ့အချိန်မှာစပြီးတော့တက်တာနဲ့ပတ်သက်ပြီးကျွန်တော်တို့စိတ်ဝင်စားလာပြီ။တက်တာအတူရာရက်ဆွဲတဲ့အထိကျွန်တော်တို့ကတခုခုတော့ပြောင်းလဲလာမှာပဲ။ဘာဖြစ်လို့ကျွန်တော်တို့ဒီဇယ်လိုင်းကိုသိနေတာ ਈ ကိုနော်။အဲ့တော့ကျွန်တော်မသိသေးတဲ့အရာတွေကိုကျွန်တော်တို့စပြီးဖြစ်လာပြီးခုကျွန်တော်သိတဲ့အရာမှာဟိုပဲကျွန်တော်တို့မသိအောင်လို့ဇာရဲဆွဲခေါ်သွားမှာပါအင်မတန်မှထူးကြပါတယ်အဲ့လိုနဲ့သူပါလေအာရီယန်ရဲ့နယ်ကိုသွားတယ်အာရီယန်ရဲ့နယ်ပါလေကျွန်တော်အဲ့နေရာအောင်မေးမိထီလာနိုင်ငံဇနလပြည်ဟလာဇနလဇနကဘရင်ရဲ့တမီးတော်မိထီလာနိုင်ငံကိုသူသွားတယ်သွားတဲ့အချိန်မှာကျွန်တော်နောက်ထပ်ခံစားရတဲ့အဲ့နေရာမှာဟုတ်တယ်တနာဖို့လည်းကောင်းတယ်အဲ့တော့ကျွန်တော်အဲ့နေရာမှာဒသနဲ့ပတ်သက်ပြီးကျွန်တော်ထပ်ပြီးခံစားရတယ်အဲ့နေရာကျွန်တော်တို့အစိတ်ဝင်စားစရာအကောင်းဆုံးကျွန်တော်တို့ဇက်တော်တွေကြီးတော့လည်းဒီလေးတော်တင်ခံရအစိတ်ဝင်စားစရာအကောင်းဆုံးဇက်ရှင်မြင်လာမဲ့ဇလန်းအစပြိုးလာတဲ့အခန်းပေါ့နော်ဇက်ရှင်ကိုတစ်ချက်ဆွဲတင်လိုက်တဲ့အခန်းပေါ့နော်ခုနကအချစ်ကိုစားတွေ့တယ်သူအဲ့ကိုသွားတော့မယ်ဆိုတော့ခံစားချက်နဲ့ကျွန်တော်ကအဲ့ဇလန်းရဲ့နောက်ဆက်တွဲလို့ကျွန်တော်ကစိတ်ဝင်စားလာတဲ့ခြားသားတွေပေါ့နော်အဲ့တော့အဲ့ခုနကလှုပ်ခတ်လာတဲ့အရာမှာအမာကျော်မှုနဲ့နူးညံ့သိမ်မှုမှုတွေရဲ့ကစားမှုတွေရဲ့အရာမှာကျွန်တော်ကဒီမိထီလာဇန္နကပြည်ကိုဇန္နမိထီလာနိုင်ငံကိုအာရီယန်ယုံနယ်စုရဲ့ပြည်ကိုဒတ်တာပြည်ပဒနာတို့နဲ့ငင်းခုံပြီးတော့မှပြည်ပဒနာတို့ပြောတဲ့ຢာတွေနဲ့ငင်းခုံပြီးတော့မှသူထွက်လာပြီးမိထီလာပြည်ကိုရောက်တဲ့အချိန်မှာကျွန်တော်ရဲ့စိတ်ဝင်စားမှုကတထင့်မြင့်တက်သွားပြီခုနချစ်ချင်းမေတ္တာတရားတွေဘာဖြစ်တော့မှလဲပေါ့နော်ဘာလို့ဆိုတော့အာရီယန်တွေနဲ့ဒရာဗီဒီယန်တွေကတယောက်တယောက်မတည့်ကြဘူးဆိုတာကိုဒီမြန်မာစပြီးကျွန်တော်ကထိတွေ့ရမှာပေါ့အာရီယန်တွေကဒရာဗီဒီယန်တွေကိုဘယ်လိုမျိုးချုံနေဆိုဆက်ဆံနေပေါ့နော်ဟိုရိုင်းဆိုင်နေသူတွေလို့ဆက်ဆံနေပေါ့နော်
โอเคအဲ့ဒီမှာအသားရောင်ခွဲခြားမှုတွေအဲလဲပါတယ်လူမျိုးခွဲခြားမှုလို့ဟာမျိုးတွေလဲကျွန်တော်ခံစားရဒါမဲ့ဒတ်တာရဲ့ဟိုယုံကြည်ရဲ့ယုံကြည်ချက်နဲ့ရဲရင်းနဲ့စိတ်ပေါ့နော်အဲ့ဒါတော့ကျွန်တော်ဒီစကလုံးလေးနဲ့ကျွန်တော်ခံစားရတယ်အဲ့တော့အဲအဲ့ဒီနေရာရဲ့ခန္ဓာကြီးကျယ်မှုတွေကိုဆရာရေးထားတယ်ဇနီလာတောင်းမွေးများဖြစ်ဖြန့်ခင်းထားပြီးအဲအဲ့ဒီတောင်းမွေးများဖြစ်ဖြန့်ခင်းထားပြီးတော့ရှင်သေးဦးကောင်းပုံတွေတော့လက်ရမယ်ဆိုအကွက်ဖော်ထားတယ်ဗျာညာနဲ့ဆရာရေးထားတယ်အဲ့မှာသူပြောလိုက်တယ်ကျွန်ုပ်ဟာလင်္ကာဒီဘတိန့်ခိုပြည့်ရှင်တတဂီရီဘယင်ဖြစ်တယ်ပြိတ္တများတဲ့အတန်များတော်ထွက်လာသည်တဲ့ချက်ဖို့ကိုချက်များလက်ဝဲပက်အတွင်မှအရာများကိုကျွန်ုပ်ဆွဲထုတ်၍အလေးကိုဖြေချလိုက်သည်တဲ့ဟောဒီရုပ်ပုံတော်အရာကျုပ်လာခဲ့တယ်အတန်များပူရီစုညံသွားသည်ကဘောင်းဆိုတော့အဲရုပ်ပုံတော်အားလုံးသိပြီးသားအတိုင်းပဲသူရမ်းချစ်တဲ့မြို့သူမိတယောက်ရဲ့ပုံဒါမဲ့တဲ့သူ့ကိုဖိမ့်မင်ကပြုတန်ကိုတော်၎င်းနေရာထိုင်ခင်းမေးတန်ကိုတော်၎င်းမကြားရတဲ့အဲ့တော့သူကသူ့ယုံကြည်ချက်သူ့မျှော်လင့်ချက်နဲ့တရားတော်ကြီးအတွက်သူလာလာသူသူ့ရဲ့စိတ်ကအရင်ရိုးရှင်းတယ်ပေါ့နော်အရင်ရိုးသားတယ်ဒါမဲ့ရဲရင်တယ်တကယ်ရန်သူတွေတဲ့ကိုသူလာတဲ့သူ့ရဲ့ချစ်ချင်းမြတ်တာတရားပြင်းထန်တယ်သူ့မျှော်လင့်ချက်ကလည်းကြီးမားတယ်အဲ့တော့တဲနန်ဤပဝေးအတွင်းကြသောနေရာကိုကျွန်တော်လှမ်းကြည့်လိုက်သည်ရဲ့အခြားဆင်မြင့်သောဆင်တစ်ခုရှိ၏ဝဲရပတင်ဂရီဘာထိုင်ကုန်များချထားသည်ရဲ့ဂရီဘာခုံများထက်တွင်အတဝါအသားဝဝင်သောဘရင်များထိုင်နေကြသည်ဒါအာရီယန်နေပေါ့နော်အိုကေအဲ့ဒါနဲ့ကျွန်တော်ကြိုက်တဲ့အဲ့လိုနဲ့သူ့ကိုနေရာတိုင်းငယ်မပေးဘူးဟိုဖိမန်ကောင်မပြုတ်ဘူးဒါပေမဲ့သူကဝင်ပြိုင်မဲဆိုတဲ့စိတ်တစ်ခုထဲသူကအဲ့ဒီနေရာမှာအဲ့ဒီလေမှာရက်နေတာဘယ်မှမရှိပဲရက်နေတယ်သူ့ရဲ့စိတ်တက်ကိုကျွန်တော်လေးစားလို့ကျွန်တော်ပြောချင်တာဟောသူ့ရဲ့ဒီပြက်သားတဲ့စိတ်တက်ပေါ့နော်ကျွန်တော်ကြိုက်တယ်အဲ့ဒီအချိန်မှာကျွန်တော်ခံစားချက်ကဒသစီမှာပဲရှိနေတယ်နဂါးယုတ်ပေါ်ထားသည့်ရွှေငွေပရမအတိပြီးသည့်ခုံတစ်ခုံခုံပေါ်တွင်ရွှေပိန်းချထားသည့်လေးတင်သည့်တောက်စင်ကျွန်တော်တို့အဲ့ဒီနေရာဒေသအားလုံးကိုကွက်ကွက်ခွင်းခွင်းမြင်အောင်ဆရာကတိတိကျကျရေးသားထားတာလေးကိုမြင်တော့ကြတယ်ဟိုကျွန်တော်တို့စိတ်ထဲမှာဇလန်းတပုတ်ကြီးရတယ်လို့ဇကာတကားကြီးရတယ်လို့စိတ်ထဲမှာဖြစ်စေတယ်သူတို့ပြအလွန်ကြီးကျယ်ခမ်းနားတဲ့ဇလန်းတပုတ်ကိုကြီးရတယ်လို့ခံစားရတယ်ဤလေးနေမြားဟိုမှာဗတ်တဲ့ရွှေချီပေါ့ပဝါခန်းစီအတွင်းဘက်တွင်ကတီတာဒေဝီရွှေပုံရုပ်ပုံရွှေလွာပိုင်ရှင်တီတာဒေဝီရွှေပဝါခန်းစီနှင့်ပလဲကြိုးများအတွင်းမှဝိုးတော်မြင်နေရသောတီတာဒေဝီသည်ရုပ်ပုံလွာထက်အစပေါင်းများစွာချောမွေ့လှပပေးသည်တကားတဲ့ဒါဒသဂီရီရဲ့အမည်ကျွန်တော်ဤရှင်သည်ဓမ္မိကတောင်တီလာခြေရင်ဆန်းချောင်းဘေးတွင်ရုပ်ပုံရွှေလွာကိုဆယ်ယူခဲ့စဉ်ကတည်းလှုပ်ရှားတုန်လှုပ်နေလာသည်တဲ့ကျွန်တော်ဤနှလုံးသွင်းများစူပွက်လာသည်သူရမြောက်များစွာကိုမျက်နှာပေါ်သို့လောင်းသွန်ချလိုက်ရသလိုထူးဆန်းသောခံစားမှုများဝင်ရောက်လာပြန်သည်အမှန်တော့သူရှက်တယ်သူချစ်တယ်အဲ့ချစ်ချင်းမြတ်တာတရားကိုအချစ်ဦးပေါ့နော်သူရဲ့အချစ်ဦးဖြစ်တယ်အဲ့ချစ်ချင်းမြတ်တာတရားရဲ့ခံစားချက်ကိုအားလုံးအချစ်ဦးတွေကိုမြင်တဲ့သူတိုင်းကြုံမှုမှာပါဟုတ်ဘလောက်ပဲတတိရှိရလူပြေပြေဘလောက်ပဲရဲရင်တဲ့လူပဲဖြစ်အဲ့အချိန်မှာဖြစ်တဲ့ခံစားချက်တွေဘလောက်စိတ်လို့ရှာပြီးဘလောက်မျက်နှာကြီးအန်တန်တန်ကြီးဖြစ်နေလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ခံစားရတယ်ဒတ်တာရဲ့လူကောင်ကြီးကျန်းတန်းစွာကြီးနဲ့အဲသူ့ရဲ့မျက်လုံးတွေဖြစ်နေမဲ့ခံစားချက်တွေနဲ့တရားတွေကကြောက်ပြီးပေါ့ရင်းတရင်ကတွင်တဲနန်တစ်ခုလုံးတွင်ရှိအရာခက်သိမ်းသည်ကျွန်တော်ဤစက်ခုအာယုံမှာပျောက်ွယ်သွားပြီးရွှေဘွားခန်းစည်းနှင့်ပလဲကျိုးများ၏အတွင်ဘက်တနေရာကသာထွန်းလင်းတောက်ပစွာတွေ့မြင်နေရသည်တဲ့သူဘာမှမမြင်တော့ဘူးသူဘာတစ်ခုမှဘေးကလူဘာတစ်ခုမှသူမသိတော့ဘူးသူဘာမှမမြင်တော့ဘူးသူတရားတွေဝေဘက်သူမြင်တယ်တရားတွေဝေသည်ကျွန်တော်ကိုမြင်တော့ခါအနာမရန်ရွှေတော်တူဦးလက်ကိုလှမ်း၍စုပ်ကိုင်လိုက်သည်တဲ့
ไอ้วัจจะเจ้าอ่ะเรารู้เนี่ยนักลงตาริวะซွဲဖြုတ်လိုက်တယ်လို့ခံစားရတယ်။ဘာဖြစ်လို့ဆိုတော့ဒက်တာရဲ့အချစ်ရဲ့ကြီးမားမှုကိုကျွန်တော်ကခုနကခံစားလာရတော့တော့ချက်စီးစင်းပြီးခံစားလာတဲ့အချိန်မှာ PR ဒီဝေးတုံ့ပြန်မှုကျွန်တော်ကဒီဇက်ကိုတီးပြီးသားဒီเจ้าအောင်တီးပြီးသားဒါပေမဲ့ဘယ်ချိန်ပြန်ဖက်ဖက်ဘူးเนาะကျွန်တော်အခုဖက်တော့လေကျွန်တော်အဲ့ခံစားစပြန်ခံစားရတယ်။ဒက်တာရဲ့နေရာနေခံစားရပါတော့။ဟောတနာပါတယ်ဆိုတော့ခံစားချက်သူ့ဒီမိန်းကလေးကကြောက်နေတယ်ဆိုတော့အဲ့မှာ तू ပြောတဲ့စကားအဲ့စကားကဒါအဲ့စကားလုံးတစ်လုံးကကျွန်တော်တို့သူ့ကိုတနာမိသွားစေတယ် तू ကြောက်ရင်ထိတ်လန့်သွားသလားတရားဒေဝီကသူ့ကိုကြောက်ရင်ထိတ်လန့်သွားပြီလားလို့ तू စိတ်ကစိုးရိမ်သွားတဲ့ခံစားချက်မယုံကြည်ဘူး तू မြင်တာဒရာဗီဒီယန်တယောက်ရဲ့အသွင်မြင်တာလောက်ပဲကြမ်းတမ်းနေသလားဒတဂီရိယာဟိမုနာကလူဝင်လောက်အသွင်မဆိုးပါဘူးလေသူကသူသူဖြေသိမ့်တာဟုတ်တယ်ရာမနာကတီရာဒေဝီတဲ့အရန်နူးညံ့သိမ့်မွေးခဲ့တယ်ကျွန်ုပ်စိတ်တွင်းမှာရေရုံးမိတယ်သူဟာဟင်းမွန်တာမြောက်ဝင်လောက်တော့မကြမ်းတမ်းပါဘူးဗောနော်ဘာလို့သူ့ကိုကြောက်ရင်သူကြောက်ရင်နေလာလားဗောနော်အဲ့စကလုံးလေးတွေကကျွန်တော်တို့ရဲ့နှလုံးသားတွေတဲ့စီးဝင်သွားစီတယ်အဲ့အချိန်ဒီမှာဗောနော်အဲ့ဒီအခိုက်တန့်လေးကိုဖက်ရတဲ့အချိန်မှာကျွန်တော်မျိုးလုံးထဲမှာဒသဂီရီရဲ့မျက်နှာရည်ကိုလည်းမြင်ရတယ်။တီရာဒီဝီရဲ့ကြောင်းဝင်းမှုကိုလည်းမြင်ရတယ်။တီရာဒီဝီရမှန်တော့အာရိုးရှင်းတယ်၊ဖြူးရှင်းတယ်၊ဖြူးစင်တယ်၊ရေလိုမျိုးကြည်လင်တန့်စင်တယ်အမျိုးသမီးတူပဲ။အဲ့တော့ तू က तू ကြောက်ကြရှိတော့ तू ကြောက်တာပဲ။သူ့မှာချစ်ချင်းမြတ်တာတရားဆိုတာတိတ်ပြီးတော့ तू မသိသေးဘူး။အဲ့ဒါနဲ့အာကျုပ်ဟာအာ sorryအဲဝေဇနာတိတ်ထိအဲလေးတော်ဝန်ဇနာတိတ်ထိအဲသူတော့ကျွန်တော်အဲ့ခိုက်တက်မှာတော့ကျွန်တော်အမုန်းဆုံးလူပေါ့နော်ကျွန်တော်အတွက်ကျွန်တော်ခံစားကျန်တဲ့လူတော့မသိအဲ့အချိန်မှာအဲ့လေးတော်ဝန်ဇနာတိတ်ထိကတော့ကျွန်တော်အမုန်းဆုံးလူပဲအဲ့လေးတော်ထိပွဲမှာတော့ကျွန်တော်ကိုယ်တိုင်လည်းတတ်ချင်တာအဲ့လူတိလားအဲ့လိုသူရဲ့ပြည်မှုဆက်ဆံမှုတွေကဒသဂီရီတိမခံနိုင်တော့ဘူးဆိုတော့ကျွန်တော်ကိုချင်းစာပြီးကြည်နေပြီ။ဘာလို့ဆိုတော့ကျွန်တော်အဲ့ချိန်မှာကျွန်တော်ဖတ်နေရဒသဂီရီနေရာနဲ့ကျွန်တော်ဖတ်နေရတော့ကျွန်တော်သိလို့ကျွန်တော်အဲ့အစာဝိုင်းမှာစပတ်တဲ့ကာလမှာကျွန်တော်တက်ချင်တယ်ဒါပေမဲ့နောက်မှတက်လိုက်တယ်နော်။ယခုဒီတဲ့ကျွန်ုပ်ဒီအခြားဘရင်များလို့ဂရီဘာထိုင်ကုန်မရသေးတဲ့ဒသဂီရီကသူ့ကိုယ်သူခံစားလာတာဒီလူတွေရဲ့ရိုင်းဆိုင်မှုပေါ့နော်အဲ့မှာအဓိပတိကမေးတယ်အသိရဲ့မျိုးနွယ်စုကဟောတဲ့သူတို့ရဲ့ဟိုပါမနော်ဟိုသူတို့ရုံရှာမုံတိမျိုးနွယ်စုကသူတို့မသိသေးဘူးเนาะဒါပေမဲ့အဲ့လူရဲ့အတွင်လက္ခဏာကိုကြည့်ပြီးသူတို့ရဲ့ဆုံးဖြတ်ချက်အဲ့တော့အာရီယန်တွေကလည်းရင်ကျေးလွန်းလာတဲ့လူတန်းစားတဲ့မှာမပေါ့ဘူးဒီထဲမှာဒီစောက်ထဲမှာပေါ့เนาะအထင်သေးတာပေါ့เนาะထင်သေးတဲ့စိတ်ရှိတယ်ပြီးတော့ဟိုကြောက်ရွံ့တဲ့စိတ်လည်းရှိတယ်။အဲဒရာဗီဒီယန်နဲ့ပြီးခဲ့တဲ့စောင်းရာသီအသူရာဘရင်ဘက်ကနေပြီးမာကဘရင်ရဲ့တက်မဟာကိုတိုက်ခိုက်အောင်ဒရာဗီလူဆိုပြီးပြောလိုက်တဲ့အချိန်မှာအားလုံးအုံချက်တွေဖြစ်ကုန်ကြတာပဲ။အဲ့မှာအထာဆန္ဒကိုသူမရော်မယ်။သူမရယ်အဲ့ကာလာရောအားလုံးသိပြီးသားဖြစ်မှာပါနော်အဲ့ကာလီဖြစ်ဖြစ်ချင်းဖြစ်လာတဲ့သူ့ရဲ့ဟိုစိတ်အလင်းတွေစိတ်အဟုန်တွေကိုဆရာရေးထားတဲ့စာရအရန်စိတ်ဝင်စားဖို့ကောင်းတယ်ဘာဖြစ်လို့ဆိုတော့ तू လေးတော်စားမှတယ် तू မားတဲ့အချိန်မှာ तू ဖြစ်နေသူ့ရဲ့စိတ်အဟုန် तू ဖြစ်နေသူ့ရဲ့အရာတွေကဟိုအများကြီးပဲသူ့ကိုအထင်သေးတဲ့စိတ်လောင်ပြောင်နေတဲ့လူတွေရဲ့ခံစားချက်ပြီးတော့ဘယင်တယောက်သူ့ရဲ့ဒီလောက်ဟိုကြီးကျယ်ခံထားတဲ့သူ့ဘက်မှာသူ့ရဲ့ Dravidian နဲ့ပတ်သက်တော့သူကအလွန်တရားမကြီးကျယ်ခံထားတဲ့ဘရေပြီးတော့သူ့ရဲ့စိတ်တက်ကလည်းဟိုသူကဖုံးတကိုးနဲ့မှန်ကန်ခြင်းကိုထပ်တူကြသွားသူကယုံကြည်ထားတဲ့ဘရေသူ့ရဲ့စိတ်ရဲ့ခံခြင်းเนี่ยဒါပေမဲ့ဒီလူတွေကသူ့ကိုဒီလိုဆက်ဆံနေအောင်ခံစားချက်အပြင်သူကဒီမျိုးသမီးတယောက်သီလာတူကိုချစ်တဲ့စိတ်တခုနဲ့သူဒီနေရာမှာလာပြီးတော့ဒီလိုကြီးကျုံးနှုံမိသူလောက်ကင်နေတဲ့စိတ်ခံစားချက်တယ်သူဒီလေးကိုမနိုင်အရာပြီးတော့
နှစ်ရက်နဲ့တညတန်တိုင်းသူ့ရဲ့ဟိုသူတီရာဒူစီကိုလာတဲ့ဒီကာလရဲ့ပင်မနှွမ်းနေမှုနဲ့ပြင်သူဒီလေးတော့မဟုတ်ဘူးအတွက်သူ့ရဲ့စိတ်အာရုံစူးစင်းမှုကဘယ်လိုမှမရဘူးဆိုတော့ဆရာဒီထောက်လျှောက်ရေးလာခဲ့အဲ့မှာကျွန်ုပ်ရင်ထဲပြင်နာကျင်သည့်ခံစားမှုတစ်ခုရေခနဲဖြစ်သွားသည်ရဲ့ကျွန်ုပ်ကအကျုပ်ဟာမင်းအတွက်ဒီလောက်တောင်အသွင်တရံစူးဝါးနေသလားတဲ့ဘာဖြစ်လို့လဲအဲ့စကားကိုပြောလဲဆိုတော့တတကိရိယာတီရာဒူရဲ့မျက်နှာကိုသူမြင်ရင်သူအားရှိပဲဒီဟာကိုသူလုံနိုင်မယ်သူရဲ့ယုံကြည်ချက်ပေါ့သူတီရာဒူကိုမြင်ချင်လို့သူခုနကျွန်တော်ပြောသလိုခီးချိုင်းမြင်လာခဲ့တာအဲ့တော့သူကြည့်မိတဲ့အချိန်မှာတီရာဒူကတုံ့ပြန်မှုပေါ့နော်ဇာမင်းကမွေးတောင်ဖြစ်သူမျက်နှာကိုကာလိုက်လေသည်ရန်ရွှေတော်နှုတ်ကလည်းတီရာဒူကြီးရှိမှကွယ်ရက်ကြသည်သူ့ကိုကြောက်ရွံ့ရွှန်ရှာတဲ့စိတ်ဖြစ်နေတာကိုမြင်ရတဲ့အတွက်သူ့ရဲ့ခံစားချက်ကတနာကြကောင်းတာပေါ့နော်ပြီးတော့နာကျင်ဝမ်းနေနေမိတယ်အဲ့ဒါနဲ့ပဲဒီလေးတော်ကိုသူမမနိုင်ဘူးပေါ့ဗျာအဲ့ဒီတောက်လျှောက်ရဲ့ဇက်ရှိန်မြင့်ကိုအားလုံးလည်းခံစားပြီးသားဖြစ်မှာပါနောက်ဆုံးမှာယာမဝင်လာတယ်ကျွန်တော်ထင်တီတာဒူရာအဲ့ချိန်မှာယာမကိုငြင်လိုက်ရခြင်းကသူ့အတွက်မိန်ကလေးတွေခံစားချက်ဖြစ်တဲ့အာကိုမှုကနေပြီးတော့မှစီစဉ်လာတဲ့ချင်းမေတ္တာတရားကတာလင်တီတာနဲ့ယာမကြားမှာရှိတဲ့အရာပဲဆိုကျွန်တော်ခံစားရတယ်เนาะဟိုတီတာနဲ့ချင်းဟိုယာမကြားချင်းမေတ္တာကိုဆရာသိပြီးပြင်းထန်အောင်မကြူတာဘူးအဓိကလင်္ကာဒီပချစ်သူလို့အမည်တွင်နဲ့တတကီရဲ့ချင်းမေတ္တာကနေပြီးတော့မှဆရာစောက်ကိုဆွဲခေါ်သွားတာပေါ့เนาะကျွန်တော်တို့အဲ့တည်းကျွန်တော်တို့ကတတကီရဲ့ချင်းမေတ္တာလေးနဲ့ဟိုပြင်းထန်တဲ့မာကျုံးမှုတွေချာမှာကျွန်တော်ကစီစဉ်သွားတာပေါ့နော်အဲ့လိုစီစဉ်ပြီးဖြတ်တန်းနေတဲ့တကာလအယုဒိယပြည်ရှင်ဘရင်ရထရတရထရဲ့တားတော်နှစ်ပါးအဲ့နှစ်ပါးယာမဖြစ်ချာမနဲ့လင်္ကာတို့ရဲ့လေးပြိုင်ပွဲကြောင်းအလုံးတည်ပြီးသားဖြစ်မှာပါကျွန်တော်အဲ့ဒါကျော်ချလိုက်မယ်အလုံးရဲ့အဲ့ဒီအချိန်မှာဖြစ်နေတဲ့ဒေသကြီးတဲ့ခံစားချက်ကိုလည်းတည်ပြီးသားဖြစ်မှာပါကျွန်တော်နောက်ထပ်ကြိုက်တဲ့အခန်းလေးတစ်ခုကျွန်တော်ဆက်သွားခြင်းတယ်ကျွန်တော်အဲ့ဒီတောက်လျှောက်ကျွန်တော်ကုဏခံစားရဒေတာဘက်ကနေပြီးကျွန်တော်ဒီရဒူရီနဲ့ဂျာမားတို့ရဲ့ဟိုဂျာမားရှေ့ချစ်ချင်းမေတ္တာကဘယ်ကနေစဉ်းသက်လာလဲဆိုတာကိုလည်းကျွန်တော်ခံစားရတယ်အဲ့လိုပဲဒေတာဂီရီရဲ့ချစ်ချင်းမေတ္တာနဲ့ဆွလွတ်မှုတွေနာကျင်မှုတွေမာကျုံးမှုတွေကိုလည်းကျွန်တော်တောက်လျှောက်ခံစားလာရရင်းနဲ့ဇလန်းရဲ့နောက်တဲ့အချိုးကွေးတစ်ခုလို့ကျွန်တော်ခံစားရတဲ့ဇက်ရှင်တစ်ခုလို့ခံစားရတဲ့အကြောင်းအရာကိုကျွန်တော်ပြောပြခြင်းတယ်အဲ့ဒါတော့ပြီးပြီးတနာရဲ့ဒတ်တာရဲ့တရီကံပြီးရဲ့၃ယောက်အပြင်သူတို့ရဲ့တရီကံပြီးရဲ့ဒတ်တာရဲ့အာကူရဆုံးဖြစ်တဲ့ဒုသနဲ့ခရရဲ့ခရကိုယာမလေးနဲ့ပြက်ပြီးတက်လိုက်တဲ့အချိန်မှာဖြစ်တဲ့ခံစားချက်တော့အဲ့ခံစားချက်ကတော့ကျွန်တော်တို့ဇလန်းရဲ့နောက်တဲ့အချိုးကွေးတစ်ခုပဲအဲ့မတိုင်ခင်မှာယာမနဲ့ပတ်သက်ပြီး तू ကပြင်းထန်တယ် तू ကကျွန်တော်အဲ့စာကြောင်းလေးကျွန်တော်ဖတ်ပြမယ်မြတ်ကျွန်တော်ပြောသလိုပဲတော်သမပြီးပြီးသနာတရားမျှတမှုဆိုတာဖုံးလန့်ယုံအာနာကြီးမာခြင်းနဲ့စည်ရအတက်ထက်မြက်ခြင်းကိုခေါ်တာပဲဖုံးတကူရင်နောက်ွယ်မှာတရားမျှတမှုဆိုတာအစဉ်တွဲပါနေရတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဇလန်ကိုလည်းအားလုံးသိမှာပါ။ယာမကယုဒိယကနေပြီးတော့မှနေထုတ်ခြင်းကိုခံလိုက်ရတယ်။အဲ့တော့ယာမရဲ့တတယာမရဲ့တိရာဒေဝီရဲ့လက္ခဏာရလာတယ်။လာပြီးတော့ကနကမကနမျိုးနွယ်စုတွေနဲ့ပေါင်းပြီးတော့မှစစ်တိုက်ဖို့အတွက်သူကမကနမျိုးနွယ်စုတွေစီကိုသွားတယ်။ဘာဖြစ်လို့လဲဆိုတော့ဒုက္ခရဆိုတဲ့ဘုရင်ကမကနမျိုးနွယ်စုတွေဇာနေပြီးတော့မှဘာလီကဒုက္ခရကိုမောင်းထုတ်ပြီးတော့မှအ
အာသူကနန်းနန်းတက်တာဗောနော်သူကရဘီကအဲ့မှာရဲမကနာမျိုးနယ်စုတွေနဲ့ပတ်သက်ရင်တော့အာကူရတဲ့ဘီရင်သူတို့လေးစားတဲ့ဘီရင်ဘာလီကအတင်းအဓမ္မတိတ်ယူတဲ့ဘီရင်ဗောနော်ဒီခန်းကနာမှာကျွန်တော်ငငယ်တုန်းကအာကြိုက်ခဲ့ရတဲ့ဟန်နုမန်ဗောနော်ဟန်နုမန်ကိုရမဇက်ကိုကြည့်ဟန်နုမန်ကိုလည်းကျွန်တော်ကကြိုက်တယ်ငငယ်တုန်းကဒါပေမဲ့ဒီစောက်ကိုအာစာဖတ်ခွင့်ရတဲ့အချိန်မှာတော့လေဟနုမာရဲ့စစ်ရေးနဲ့ပတ်သက်ပြီးစစ်သူကြီးတယောက်ရဲ့စိတ်ဓာတ်ကိုလည်းကျွန်တော်ကြိုက်တယ်ဒီတက်မှာဟနုမာရဲ့စိတ်ဓာတ်ကကောင်းတယ်ဒါပေမဲ့မကန်နာမျိုးနယ်ဆိုရဲ့ဟိုဒီကတော့အဲ့ကျွန်တော်တို့ဇက်တော်ထဲမှာတော့ဒါမြောက်တီမြောက်ပီးရင်နဲ့မြောက်တီပေါ့နော်ထားပါတော့ဟိုဒီမှာတော့ကျွန်တော်ကလူမျိုးစုတစ်ခုအနေနဲ့ဆရာထည့်ထားတယ်အဲ့ဒါလည်းစိတ်ဝင်စားစရာကောင်းတယ်သူတို့ရဲ့အစွမ်းတက်တီတွေသူတို့ရဲ့ခံစားချက်တွေသူတို့ရဲ့နေမီဒေသကြီးကိုဆရာရေးထားတာအရန်အသေးစိတ်ဆံပြီးတော့မှအရန်ထိုးကြတယ်အဲ့ဒီတော့လည်းစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒီမကနမျိုးနယ်စုနဲ့ယာမနဲ့အာရီယန်နေနဲ့ပေါင်းပြီးတော့မှဒီဒရာဗီဒီယန်တို့တိုက်လာတော့မယ်ဆိုတဲ့အချိန်ကာလကကျွန်တော်တို့အတွက်နောက်ထပ်ဇလန်းရဲ့နောက်ထပ်အချိုးကွေးတစ်ခုဖြစ်လာစေတယ်အဲ့တော့ယာမကအရင်ဆုံးသူကယုဒိယပြည်ကိုအဲ့ဒီမကနမျိုးနဲ့ဆိုရင်လည်းပေါင်းပြီးတော့ယုဒိယပြည်ကိုအာရီယန်နေနဲ့ပေါင်းပြီးယုဒိယပြည်ကိုသိမ်းပြီးတော့သူကဘရင်ပြန်လုပ်ဖို့အတွက်ရွေချက်ရှိရှိနဲ့ဒီဒရာဗီဒီယန်ဒီတရားနဲ့ကြော်ပြီးတော့အဲ့ဒီမကနမျိုးနဲ့ဆိုရင်စီကိုသွားလာပါတော့။ဒါပေမဲ့တီရာဒေဝီကဂျာမာအဲ့လိုမျိုးဟိုဖြစ်ပြလာတဲ့အကြောင်းရင်းလေးတစ်ခုရှိတယ်။အဲ့ဒါကိုလည်းအားလုံးသိပြီးသားဖြစ်မှာပါ။တမင်ရဲ့အခန်းကဏ္ဍတွေလည်းကျွန်တော်ငယ်တော့ဖတ်ရတယ်တမင်ခန်းကဏ္ဍနော်အဲမိကဒေဝီပေါ့နော်မိကဒေဝီလို့သတ်မှတ်ကြတဲ့အဲထရီကန်ဘီနဲ့တတနဲ့ဦးရတော်မာရဇာ၃ရောက်ရဲ့စစ်စင်ရေးအဲစစ်စင်ရလဲကျွန်တော်တို့ဒီဇက်လမ်းမှာစိတ်ဝင်စားစရာကောင်းတဲ့ခန်းကဏ္ဍလို့ကျွန်တော်ခံစားရတယ်အားလုံးလည်းခံစားရမှာပါအဲ့တော့အစကသူတို့ကစစ်ရေးကိုရိုးရှင်းရှင်းခြိတက်ပြီးတော့မှတိုက်မယ်လို့ဆုံးဖြတ်တာလေရာမတို့စစ်တိုက်မယ်ရာမတို့ကသူတို့တိုက်ဖို့တဲ့လာပြီးပြည်ပြည်သနာပြောလိုက်ချင်းမှာတသက်သူတို့နဲ့စစ်တိုက်မယ်ဆိုပြီးဆုံးဖြတ်တာပေါ့နော်အဲ့ဒါလည်းပဲသူတို့ရဲ့တိုက်ခိုက်ပြောင်းလဲသွားတဲ့အကြောင်းအရာတသက်နဲ့ဒုသနဲ့ခရာကိုရာမကညားနဲ့ပြစ်လိုက်တဲ့အခန်းကဏ္ဍမှာတသက်ရဲ့ခံစားချက်မှာသူအကူရတဲ့လူတစ်ခုထပ်ပြီးတော့ဆုံးရှုံးသွားတယ်ပေါ့နော်အဲ့ဒီဆုံးရှုံးသွားတဲ့နောက်ကွယ်မှာပါတက်ဖြစ်လာတယ်ဆိုတော့အလုံးတိပိတာဖြစ်မှာပါအဲ့လိုဆုံးရှုံးသွားတဲ့နောက်ကွယ်မှာမိဂဒေဝီဖြစ်တဲ့ထရီဂန်ဘီကသူ့သားနဲ့ရောဆုံးရှုံးလိုက်ရတဲ့အတွက်သူ့မှာလေယာမားတို့ကိုလက်စားရှည်နေတဲ့ဆေးရှိတယ်တက်တာလည်းယာမားကိုလက်စားရှည်ပြီးတော့ယာမားကိုတက်ပြီးတော့တိရာဒေဝီလိုချင်တယ်ဦးရောမာရဇာလည်းသူ့ကြောင့်တည်သွားတဲ့ဒုသနဲ့ခါတာတည်သွားတဲ့အတွက်သူကယာမလက္ခဏာတို့ဟောဖြစ်ခြင်းတဲ့အတွက်စစ်စင်ရေးတခုစီမံလိုက်တယ်အဲ့စစ်စင်ရေးမှာကျွန်တော်ကြိုက်တဲ့အခန်းကဏ္ဍတခုရှိတယ်အဲ့ဒါဘာလဲဆိုတော့အဲ့စစ်စင်အားလုံးစောက်ဖက်ကြည့်ပါအတိတော့ပါလိမ့်မယ်အားလုံးလည်းဖက်ပြီးသားဖြစ်မှာပါတည်ပြီးသားလည်းဖြစ်မှာပါတမင်နဲ့အများပြီးတော့တိရတေဟူကိုတတကီကြီးကသူ့ရဲ့ဒရာဗီဒီယန်မျိုးနယ်စုတွေနေတဲ့နေကိုစင်မြင်တဲ့စိတ်ရထားနဲ့ခေါ်လာတဲ့အခန်းအဲ့ဒီအခန်းမှာဗျူဟာကြကြထရီဂန်ဘီကလှုပ်ထားပြီးမဲ့တသကီရီရဲ့ဖြစ်တဲ့စိတ်ပေါ့နော်သူပုန်းနေနေသူတီရာဒီဝီမြင်တဲ့အချိန်မှာဖြစ်တဲ့ခံစားချက်ကအဲ့ဒီကာလာအဲ့ဒီအချိန်ဒီမှာရင်တုံစိတ်လှုပ်ရှားတဲ့ဇာတ်မှာသူဖြစ်တဲ့ခံစားချက်ကြောင့်သူကလေးဆန်တယ်လို့ကျွန်တော်ခံစားရတယ်အဲ့ဒီအချိန်မှာလေကလေးဆန်တယ်ပြီးတော့သူဒါပဲတည်တယ်သူကျွန်တော်စိတ်ဝင်စားအောင်ဆိုတော့သူ့ရဲ့မာကျောတဲ့စိတ်ရဲ့နောက်ခွင်မှာဖုံးလန်းခံထားရတဲ့ဒီအချစ်ရဲ့ပူလောင်မှုကိုသူမခံစားနိုင်တဲ့အရာတွေကိုကျွန်တော်မြင်ရတယ်ခံစားရတယ်အဲ့ဒီအားကြီးရဲ့စကားလုံးလေးတစ်ခုကျွန်တော်ဒီလေလက်စားချေတက်ဖြတ်ပွဲကိုမေးလျော့သွားပြီးချစ်သူကြီးအလား၌နင်မွန်းသွားသည်အဲ့ဒီစကားလုံးတစ်လုံးကကျွန်တော်ဒီအရှိမလှောက်ခါခဲ့သမျှကိုဟိုဖြစ်စီရောနော်ဟိုအရှိမဟို
ဖြစ်နေတဲ့အတန်လေးရောက်ရခတ်မှုတွေနဲ့သူကဘာလဲဆိုတော့ထရီဂမ်ဘီကတမင်နဲ့များပြီးတော့ရာမောက်ကိုခေါ်သွားတယ်။ဝီးတော်ကစင်တန်နေစင်အုပ်တွေတန်နေတမင်ကြိုးကြတဲ့တန်နေရန်ရှာတဲ့တန်နေချင်းသေးတန်တွေကိုလုံမယ်။နော်သူရဲ့ပရိပခဟိုကနေပေါ့နော်ပရိပခနီးပြူရတယ်ပေါ့နော်သူရဲ့ပရိပခနီးပြူရတယ်သူကအဲအဲ့ဒီဟာကိုလုံးမဲ့အချိန်မှာလက္ခဏာကရာမောက်ကိုစိတ်ရာမောက်ကိုစိတ်ပူပြီးတော့နောက်ကလိုက်သွားမယ်လိုက်သွားတဲ့အချိန်မှာသူကတီရာဒီဘူကိုဝင်ယူရမယ်တတ်တကယ်ကြီးကဝင်ခေါ်ပြီးတော့သူကထွက်သွားမယ်အဲ့ခံအောင်အလုံးတိမှာပါအဲ့တော့အဲ့ဒီအချိန်မှာသူကစောင့်တန်းပြီးတော့သူဘလို့မှမခံစားနိုင်တော့ကျွန်ုပ်ဒီတဲ့ကစားရှိတဲ့ဘက်ဘက်မီးလို့ဆိုရင်တီရာဒီဘူရဲ့မျက်နှာကသူအာချစ်သူရဲ့အလှမှာသူနင်းမုန်းသွားတယ်အဲ့လိုပဲဖြစ်နေတဲ့အချိန်မှာသူကနောက်ဆုံးဘယ်လိုတွေးလဲဆိုတော့လက္ခဏာကအဲ့ဒီအဲ့လိုရာမထွက်သွားပြီးတော့အဲ့လိုရဝင်းဆန်ကဖြစ်နေချိန်မှာတီရာဒူကြီးကရာမနောက်ကိုလက္ခဏာကိုလိုက်ဖို့ပြောတယ်ပြောပြမယ်လက္ခဏာခေါင်းလေးခါရင်းတော့ဒါသာကြီးကစိတ်မရှိတော့တဲ့ခန်းခန်းလာလေကျွန်တော်ဖတ်ပြလက္ခဏာခေါင်းကိုခါရမ်း၍လိုက်ရညင်းပန်နေသောညင်းပယ်နေသောလက္ခဏာကိုကြည်ရင်ကျွန်ုပ်သည်သီးမခံနိုင်အောင်ဖြစ်လာသည်တဲ့တတရထဘယင်ဤတားငယ်ဤမင်းသားကိုတက်ဖြဲ့၍တီတော်ကိုခေါ်သွားရုံမည်ဟုစိတ်ကူးလိုက်မိသည်တဲ့ဂံဘီအစီစဉ်တိုင်းရှိခြင်းရှိစေတော့ဤအချိန်တွင်တီတော်ကိုခေါ်ဆောင်ရမပအခြားမည်သည့်တင်နကဗျူဟာပရိယေမှာအရေးမကြီးတော့ဘူးတဲ့အဲ့တော့သူရဲ့စိတ်ကိုအဲ့တော့ကျွန်တော်ဖတ်လိုက်တဲ့အချိန်မှာကျွန်တော်ဒေါသတော့ထွက်တယ်နည်းနည်းတသကြီးလေးဒီလောက်ဟိုအာကျုံမနေလုံးနေတဲ့အချိန်မှာသူနည်းနည်းလေးစိတ်ကိုဟိုထိမ့်ဟောပါတော့ဒါပေမဲ့အဲ့ရတလေးကိုခံစားရစီတာဟိုကလေဒီအခန်းဒီဇက်ဝင်ဒီဇက်လန်းဒီဇက်ခန်းရဲ့အဓိကရတလို့ကျွန်တော်ခံစားရတယ်အရှိမဖြစ်လာတဲ့ဇက်လန်းရတရင်လည်းမတူရင်နောက်ထပ်ရတတစ်ခုဒီဇက်တော်ကပေးတဲ့နောက်ထပ်စေဝင်စားတာကောင်းတဲ့ယာတာတကူပေါ့နော်တီရာဒူဂီကိုဘယ်လိုမျိုးဓာတ်တာခေါ်သွားမလဲဆိုတော့ကျွန်တော်တို့ကရှင်းရှင်းခံစားနေရတာပေါ့နော်အသေးစိတ်ဆရာရေးထားပါတယ်အရင်လဲစေဝင်စားဖို့ကောင်းပါတယ်အဲ့ဒီမှာကျွန်တော်ကြိုက်တဲ့စာသားလေးကျွန်တော်ရေးဖတ်ပြရအောင်နော်နောက်ဆုံးနဲ့လက္ခဏာတွေသူဤဓာတ်ကိုဆွဲကင်လျက်ဒူးထုတ်နေရာမှာထားလိုက်ပြီးမြောက်ရဲသို့မြုံကြည့်ပြီးတော့ထွက်သွားတယ်ပေါ့ဗျာအဲ့နဲ့သူကကြောက်တုံးကြီးယူပြီးတော့မှကြောက်ကူကိုပိတ်ဆို့ပြီးတော့မှမီးတော့ပြီးရင်တော့ကျွန်တော်ဒီပြောလိုက်ဒီတသက်ကြီးကိုတီတာတွေဝီတယ်မလာနေအောင်ဟင်းဝင်တာတောင်းတစ်ခုလုံးစိုးစီကုန်တော့တဲ့သူကမရရအောင်ဘာဖြစ်မှာတော့နော်အဲ့တော့တသက်ကြီးရဲ့စိတ်ကတော့တော်တော်အဲ့လိုနဲ့သူကတီတာတွေဝီကိုခေါ်သွားတယ်ပေါ့ဗျာအလုံးတိမှာပါဟုတ်တယ်ရာမကသူပြိုင်နာမှာမို့လားဟုတ်တယ်တီရာရာမကိုစိတ်မချလို့လက္ခဏာကိုလိုက်သွားလာလိုက်သွားခိုင်းတာဒါပေမဲ့လက္ခဏာသူ့ကိုမာရတဲ့အချိန်သူကမသွားချင်ဘူးလက္ခဏာသူ့ရဲ့စိတ်ထားရဲ့တိကျကိုကြိုက်တယ်ဟုတ်ပါတယ်ဒါပေမဲ့ဒီဝိထုမှာတော့ကျွန်တော်တို့ကလက္ခဏာရဲ့အခန်းကဏ္ဍထက်တသက်ကြီးရဲ့ပိပိတနာရဲ့ခန်းခန္ဓာတိရာရီဝီကိုတသက်ရီကိရီချစ်တဲ့ခန်းခန္ဓာပြီးတော့ယာမနဲ့တသက်ကြာမုံတရားမုံတရားဆိုတဲ့ယာမကတမျိုးပေါ့နော်ယာမကစစ်ပရိရဲ့ပညာရည်မှာတသက်ကြီးရဲ့ပုံပြီးတာလွန်နေဆိုတော့သိကြပါတယ်ဘလူခေါ်လဲဆိုတော့အဲ့ဒါတော့အားလုံးသိပြီးသားဖြစ်မှာပါစိရထားနဲ့ခေါ်တာအဲ့ဒါကိုကျွန်တော်မဖတ်ပြတော့ဘူးလीကျွန်တော်ကြိုက်တဲ့ခန်းလေးကိုကျွန်တော်ဖတ်ပြလိုက်တာပါအဲ့ရတလေးတွေကတော့အားလုံးသိပြီလားဖြစ်မှာပါပြိပိသနာပြောသလိုများကောင်မမြင်လိုက်လို့တဲ့ဟုတ်တယ်ပြိပိသနာကစစ်ပွဲနဲ့ပတ်သက်ပြီးသူကမုန်းတီးတယ်ဒါပေမဲ့သူ့ကိုသူကစိုးရိမ်နေစိတ်အပြည့်ရှိသလိုသူကသူ့ရဲ့စိတ်မှာလည်းသူကဟိုဒီရလို့သူကြုံတိနေတဲ့အတွက်သူ့ရဲ့စိုးရိမ်နေစိတ်တွေကတော့ရှိတယ်ဒါပေမဲ့ကျွန်တော်အဲ့စိုးရိမ်နေစိတ်ရဲ့နောက်ကွယ်မှာကျွန်တော်ပြောသလိုနောက်ဆုံးပိုင်းနေပါဘောနောက်ဆုံးခန်းနေမှာကျွန်တော်မကြိုက်တာ
ဒီ DRB နောက်ဆုံးအခန်းနေမှာတောက်လျှောက်မှာကျွန်တော်မနေ့မြို့လာတော့ဘိဗိတနာအဲ့လိုမလုပ်သင့်ဘူးလို့ကျွန်တော်ခံစားရတယ်။အဲ့နောက်ပိုင်းနေကတော့ဒီတီတာလူကြီးခေါ်ပြီးနောက်ပိုင်းနေမှာရှိတဲ့ဇလန်းနေကတော့အားလုံးတည်ပြီးသားဖြစ်မှာပါ။အဲ့တော့ကျွန်တော်တို့ယာမကတိရတူကြီးချစ်တယ်ဆိုတော့မမြင်ရဘူးဒီဇက်ရပေါ့သူကစေရေးကိုပဲပို့ဟုတ်တယ်သူကသူအယုဒိယပြည်ကိုတင်ဖို့နဲ့ဒီအာရီယန်နေအနေနဲ့ဒရာဗီဒီယန်ကိုတိုက်ခိုက်တင်ပိုက်ဖို့သူကပူပြီးစိတ်ဝင်စားတယ်ဟုတ်တယ်သူကစေရေးကိုပို့ထားတယ်လို့မြင်တယ်ဟုတ်တယ်မူသန္တာအောင်ပြောတာကျွန်တော်သဘောကျတယ်အမှန်တော့ကျွန်တော်ခုနပြောချင်တဲ့အကြောင်းပါလေအဲ့ဒါပဲဘိဗိတနာကသူအဲ့လိုစစ်ပွဲမဖြစ်အောင်လုပ်မဲ့အစားဒီစစ်ပွဲကဖြစ်မဲ့ဆိုသူတိပြီးသားဖြစ်တာဘာဖြစ်လို့သူကအဲ့လိုထွက်သွားတယ်အဲ့ဒီအတွက်ဒတရဲ့ခံစားချက်ကျွန်တော်အဲ့ခံကိုလည်းကျွန်တော်ကြိုက်တယ်ဒတရဲ့ခံစားချက်ရသူ့မှာအာကိုစရာသူအရန်အာကိုတယ်သူလေးနှက်ထားတဲ့ဘိဗိတနာကရေလုံးရက်ကတော့ဆိုးွားလို့ねအဲ့အတွက်ဘိဗိဒနာကိုကျွန်တော်အဲ့အချိန်မှာကျွန်တော်ခွင့်မလွန်နိုင်အောင်နောက်ပိုင်းမှာဟိုဒတ်တသေးွားချိန်မှာသူဘလို့ပဲရှင်းပြဘိဗိဒနာရဲ့အဲ့လိုရကတော့မားတယ်လို့ကျွန်တော်ခံစားရတယ်ဘာဖြစ်လို့ဆိုတော့သူ့ရဲ့မျိုးနွယ်စုတွေရဲ့အသက်အိုးကြီးစီးစိမ်တွေသူ့မျိုးနွယ်စုတွေရဲ့ဆုံးရှုံးမှုတွေကိုသူကောက်ွယ်ဖို့အတွက်သူအများကြီးပြင်ဆင်လာတယ်ဒါပေမဲ့ဟိုဒတ်နဲ့သူနဲ့ဂျာမန်ရှိတဲ့ဟိုပရိပခါတွေပေါ့နော်ပရိပခါတွေဆိုတက်တာနဲ့သူနဲ့အမြင်နဲ့အမြင်မတူဘူးတောက်လျှောက်ဒီဇလန်မှာဆရာကထိဆောက်ထားတာအဲ့ဒါလေးကလည်းဒီဇလန်ရဲ့အဓိကဆွဲခေါ်သွားတဲ့အကြောင်းရင်းနဲ့မှာပါတယ်တက်တာနဲ့သူနဲ့အမြင်မတူဘူးအဲတက်တာကပြတ်သားတယ်ဟိုတန်တရားတွေမထားတတ်ဘူးလုံးဆရာကြီးဒဲပဲလုံးချင်တယ်သူဒရာဗီဒီယန်နဲ့စိတ်တက်ကအဲ့လိုဖြစ်ရမယ်သူရဲရမယ်လုံးဆရာကြီးတော့ဒဲပဲလုံးမယ်တိုက်ဆရာကြီးတိုက်မယ်မတွေ့ဝင်နဲ့ဒါသူရဲ့စိတ်ဒါပေမဲ့ဘိဗိဒနာကြတော့စဉ်းစားတယ်တွေးခေါ်တယ်ဒီစားတွက်ချက်တယ်ဖြစ်နိုင်မဖြစ်နိုင်တွေးတယ်ဒါပေမဲ့ယာမတို့ကမင်္ဂနာမျိုးနယ်ဆိုရင်ねပေါင်းပြီးတော့တိုက်တော့မယ်ဟနုမန်တို့ကတော့ပါလာတယ်ဆိုရင်အရာမှာ तू ကနည်းနည်းပို့ပြီးကြောက်ဝင်သွားတဲ့သဘောမှာရှိတယ်အဲ့တော့သူ့ရဲ့ဒီဒရာဗီဒီယန်ဒီကိုကာယံထားတဲ့နဝမနဲ့တသမဂျာမရှိတဲ့ယမနာခန္ဓာကြီးရဲ့ခွန်အားဒီခန္ဓာတွေကျုံးနေဂျာမရှိတဲ့ခွန်အားနဲ့ဒီ drop median ကို तू ကြော်လွှားနိုင်ပါမလားလို့ तू တန်ရဝင်ကောင်းဝင်နေလိမ့်မယ်။ဒါပေမဲ့အဲ့အားနှက်ချက်တွေကိုယာမကိုအဓိကသွားပြောတာ तू ဖြစ်။အဲ့တော့က तू ရဲ့တစ္ဆာဖောက်မှုလို့ तू ကဘလောက်ကြံတာပြောပြော तू တစ္ဆာဖောက်ခဲမိလိုက်တယ်။အဲ့ဒါတော့ကျွန်တော်တို့ခံနောက်ကျတော့ဒါနဲ့ဒရက်တာရဲ့နောက်ကျတော့ဒါနဲ့ထိုးလိုက်သလိုရောကိုယ်ကလည်းခံစားရတယ်။ဟိုဒရက်တာကသူ့ကိုယုံကြည်တဲ့ဟိုရှေ့မှာသူနဲ့စကားများတယ်တက်တာကပြောလိုက်တယ်အဲ့မှာဘိဗိဒနာတော်တော်နာကြီးသွားတယ်နောက်ဆုံးစကားလုံးမှာတော်တော်နာကြီးသွားပြီးတော့မှအရှေ့မင်းတယောက်ဖြစ်နေပြီမင်းကအဲဒီလိုပဲတခုတည်းပဲမင်းတွေးနေရပါမင်းရဲ့အလွဲမင်းလွဲနေတာဆိုပြီးပြောလိုက်တဲ့ချိန်မှာဘိဗိဒနာကသူ့ရဲ့ပညာရည်ကိုပညာဉာဏ်ကိုအထင်သေးတယ်ဆိုပဲစိတ်ဖြစ်ပြီးသူကအဲ့ဒီမှာသူကဖြစ်နေပြီမဲ့တက်တာတော့သူဒီလိုပဲပြောနေကြဒီလိုပဲဆက်ဆံနေကြသူညီဖြစ်တယ်တော့သူဒီလိုပဲဆက်ဆံနေကြဆိုတာစာအုပ်တော်လုံးအရှိပိုင်းမှာလည်းခံစားလာပြီဒါအဲ့တော့ဘိဗိဒနာဒီလိုလုံးလိုက်မှာလေကျွန်တော်ဘလုံးမမကန်စားအောင်အစာပိုင်းမှာအဲ့နောက်ပိုင်းမှာဘယ်လိုဖြစ်လာလဲဆိုတော့ဘိဗိဒနာကိုယုံကြည်စိတ်နဲ့တက်တာကတီရာဒူဝီကိုသွားပြောပေးစမ်းမှာမင်းပြောရင်တော့ရားလောက်တယ်ငါကမပြောနိုင်ဘူးဆိုတော့တက်တာရဲ့ချစ်စရာကောင်းတဲ့စိတ်ကိုကျွန်တော်ထပ်ပြီးမြင်ရတယ်သူ့ညီသူဘလောက်အားကိုးကြောက်တက်ထည့်တာဆရာပေါ့နော်အဲ့ခံစားချက်လေးတွေဖြစ်တော့ကြတော့တီရာဒူဝီမင်းသွားပြောပေးစမ်းမှာငါကဟိုတေချာဝံဖြစ်ဖို့เนาะသူမပြောတတ်ဘူးဆိုပြီးပြောချင်မှာအဲ့တော့ကျွန်တော်ကဒတဘိဗိဒနာရဲ့အာရီယန်နဲ့ဒရာဗီဒီယန်ရဲ့ဂျာမရှိတဲ့စီရေး30ချက်ကိုကျွန်တော်ပြောပြမယ်အဲ့ဒီမှာသူရေးထားတဲ့ဟာလေဘိဗိဒနာဒီသူကမြည်တူခဲ့သူတည်ငြိမ်သွားလေဒီအိန္ဒိယဒေသမှာကျုပ်တို့ဒရာဗီဒီယန်နဲ့အာရီယန်မျိုးနယ်စုနှစ်ခုကအင်မတန်အင်အားအကြီးဆုံးနဲ့အထွတ်အထိပ်အကြဆုံးမျိုးနယ်စုနှစ်ခုဖြစ်ကြတယ်။
ဒါပေမဲ့ကျုပ်တို့ကအာရိယန်များထက်တာလွန်တာရှိတယ်အဲ့ဒါကတော့တောင်ပိုင်းမြစ်ဝမ်းဒေသမှာအခြေတစိုက်နေထိုင်ခဲ့ကြခြင်းပဲကျုပ်တို့မှာနောင်နှစ်ပေါင်းများရာပေါင်းများစွာအသုံးဝင်မဲ့မျိုးစားလူမြင်တွေတောင်းတဲ့တောင်တန်းတွေစကြက်တွေပိုင်ဆိုင်ထားတယ်အာရိယန်တွေမှာတော့တောင်တန်းတစ်ခုကနေတစ်ခုမြစ်တစ်ခုကနေတစ်ခုပြောင်းရွှေ့သွားလာနေကြရဆဲဖြစ်တယ်သူတို့ကကျုပ်တို့ရဲ့တောင်ပိုင်းမြစ်ဝမ်းဒေသကိုလိုချင်တက်မှတ်ကြတယ်မြေကြီးကောင်းတဲ့စကြက်တွေကျမ်းမာတန်ဆွမ်းတဲ့ကျွဲနားတွေကျွဲနွားတွေနဲ့တမိုးရှိတဲ့တရဝါတွေကိုသူတို့သိမ့်ပိုက်လိုချင်ကြတယ်ကျုပ်တို့ဒေသကိုသူတို့တစ်ချိန်မှာဝင်ရောက်သိမ့်ပိုက်ဖို့စူးစမ်းလိုက်မယ်ဆိုတော့ကျုပ်ကကြိုတင်သိရှိခဲ့တယ်တသကီဘီရင်လက်ထက်မှာဖြစ်စီအခြားဘီရင်လက်ထက်မှာဖြစ်စီတီရာဒေဝီဆိုတဲ့ဘီရင်သမီးကိုလင်္ကာဒီပါသို့လင်္ကာဒီပါသို့ခေါ်ဆောင်လာသည်ဖြစ်စီခေါ်ဆောင်မလာသည်ဖြစ်စီအာရီယန်တွေကရာဘီဒီယန်တွေကိုဝင်ရောက်တိုက်ခိုက်မှာပဲဒါကလုံးဝမှန်ကန်တဲ့အချက်ဖြစ်တယ်တောက်သူသိပြီးသားကုန်ပစ္စည်းလဲလေကြတဲ့ခီးသွွားမျိုးနယ်စုဘောင်းဆောင်ထံမှကျုပ်ဒီအချက်လက်ကိုလေ့လာရရှိခဲ့တယ်။ဒါကြောင့်တစ်ချိန်မှာအာရီယန်နဲ့ဒရာဗီဒီယန်တို့ရဲ့စစ်ပွဲဟာဖြစ်ခဲ့သမျှသောမျိုးနယ်စုစစ်ပွဲတကာထက်အကြီးအကျယ်ဆုံးစစ်ပွဲကြီးအဖြစ်ပေါ်ပေါက်လာမယ်ဆိုတာကျုပ်ကြိုတင်ခံမှန်းစခဲ့တယ်။အဲ့ဒီတစ်ချိန်ချိန်ဟာအခုကျုပ်တို့လက်ထက်မှာပေါ်ပေါက်တော့မှဖြစ်မယ်။ဒါကြောင့်အခုတွေးဆောင်နေရတဲ့အရေးဟာမျိုးနယ်စုအရေးမှပါဘာမှမဖြစ်နိုင်ဘူး။တီရာဒေဝီကိုအကြောင်းပြုပြီးအာရီယန်မင်းသားယာမားနဲ့လင်္ကာဒီပဘရင်တို့တိုက်ခိုက်တဲ့စစ်ပွဲမဟုတ်ဘူးဆိုပြီးတော့သူကတင်နာပရိရင်နဲ့တတကီရေချာမှာသူပြောခဲ့အဲ့မှာဟုတ်တယ်တူတော်မေဃနာတာတဲ့ယာမမင်းသားမကရမျိုးနယ်စုနဲ့အကူအညီနဲ့လင်္ကာဒီပကိုတိုက်ခိုက်မှာဖြစ်တယ်တစ်ချိန်မှာတစ်ချိန်ကတော့သူကသူ့ရဲ့ရုဒိယထီးနှံကိုပြန်လဲတင်းဆက်စကန်သိမ့်ပိုက်ပြီးမှလင်္ကာဒီပကိုဝင်ဖို့စီရင်ကောင်းစီစဉ်ခဲ့ပေမဲ့သို့တော့သူ့ရဲ့မူလအစီအစဉ်ကိုဖျက်ပြီးယူရီးယားထီးနှံကိုမသိမ့်ပိုက်သေးပဲမကရတွင်နဲ့အတူလင်္ကာဒီပကိုအစောတလင်ဝင်တိုက်ဖို့စီစဉ်လိုက်တာဖြစ်လိမ့်မယ်သူ့မှာတီရာဒေဝီကိုပြန်ရယူဖို့အရေးကြီးနေတယ်လေတဲ့ဆရာသုံးတဲ့စကားလုံးကအဲ့ဒီအဓိပ္ပာယ်ကအရန်အဲ့သူ့မှာတီရာဒေဝီကိုပြန်ရယူဖို့အရေးကြီးနေတယ်လေဆိုတာယာမားရဲ့စိတ်ကိုအဓိကအပြဆုံးပဲဆိုကျွန်တော်ခံစားရတယ်။အဲကြောင့်ကျွန်တော်ခံစားရတာယာမကတီရာဒေဝီကိုချစ်လို့ဆိုတာတဲ့သူ့ရဲ့မျိုးနွယ်စုတိမ့်ပတ်ရေးတွေစစ်ပွဲတွေမှာအောင်နိုင်ဖို့အတွက်လူဝင်ရရဖို့အတွက်အာရီယန်တွေကိုစုနိုင်ဖို့အတွက်သူကတီရာဒေဝီကိုလိုချင်တယ်လို့ခံစားရတယ်။အဲ့လိုမျိုးဖြစ်နေကာလမှာဒတ်တရဲ့ခံစားချက်ကတော့ဘာဖြစ်နေလဲဆိုတော့အဲ့လိုစစ်မှတ်တွေဖြစ်နေတဲ့ကာလမှာဒတ်တရဲ့ခံစားချက်ကဘာဖြစ်နေလဲဆိုတော့တီရာဒေဝီရသူ့ကိုစကားမပြောတာတွေတီရာဒေဝီနဲ့သူနဲ့ချာမှရှိတဲ့ခံစားချက်တွေကိုသူကပို့ပြီးတော့မှအချစ်မွန်မွန်နေရပါတော့ဟောအားလုံးလက်သိမှာပါအဲ့လိုဘာမှအချစ်ကိုဘာမှမသိသေးတဲ့လူတယောက်နဲ့ဆိုရင်အဲ့အချစ်မွန်ကတော်တော်ဆိုးတယ်ပေါ့နော်အဲ့ခံစားချက်တွေနဲ့ဒတ်တကဟောရောထွေးရှုပ်ထွေးနေတဲ့ခံစားချက်တွေဖြစ်နေတယ်ဒါပေမဲ့သူ့ရဲ့မူရင်းစိတ်ကသူကဟိုတိုက်စာကြီးတိုက်မယ်ခိုက်စာကြီးခိုက်မယ်ရှင်းစာကြီးရှင်းမယ်သူယုံကြည်တဲ့မျိုးနယ်စုတိုက်ပွဲတွေပါသူမသိဘူးဒါပေမဲ့ယာမကတီရာဒူဝီလိုချင်လို့သူစစ်တိုက်တယ်ဆိုတော့သူသိတယ်အဲ့တော့သူယာမနဲ့သူနဲ့စစ်ခင်းမယ်ဟန်နုမာဆိုတဲ့လူလည်းသူတိုက်မယ်ဘယ်သူနဲ့မှသူတိုက်မယ်စစ်ခင်းမယ်အတူတကဟိုသူတီရာဒူဝီအပိုင်ရဖို့တဲ့သူစစ်ခင်းမှရမယ်ဒါပဲသူစိတ်ဝင်စားတယ်ဒါပေမဲ့ဘီဘီသနရဲ့အတွင်းခေါ်မှာကြတော့အဲ့ဒီအချိန်မှာပြည်ပြည်နာတွင်းနေရကြတော့ဒီမျိုးနယ်စုစစ်ပွဲကသူတို့ခင်မှလည်းရက်တန်သွားရင်အနိုင်ရှုံးပြတ်သားသွားရင်ရှေ့လျှောက်ပြဿနာမတက်တော့ဘူးဒရာဗီဒီယန်တို့အန်ရကင်းမဲ့သူတွေးတယ်အဲ့လိုဖြစ်ပြီးတော့ခုနကျွန်တော်အရှိမပြောခဲ့သလိုပဲဒတ်တာကပြည်ပြည်နာကိုတီရာဒဝီနဲ့ပတ်သက်ပြီးစကားသွားပြောခိုက်တယ်တီရာဒဝီကိုပြည်ပြည်နာကစကားသွားပြောတယ်2ရက်3ရက်မင်းရွှေလောင်ရင်ထဲမှာหนีပြီးတော့နေတော့နေရလိမ့်မယ်မင်းစကားပြောပြပါကုညီပြပါငါအဲ့လိုလူမဟုတ်ပါဘူးဆိုတော့သူထင်တယ်လို့မျိုးရုပ်မာရန်ဆန်ခက်တံနဲ့စစ်ဘလူးတယောက်မဟုတ်ပါဘူးဆိုတော့ရှင်းပြပြပါသူပါကြောင့်ဒီလိုတိုက်ရတယ်ဆိုတော့ပြောပြပြပါဆိုပြီးတော့မှသူကရှင်းပြခိုင်းတယ်အဲ့ကျတော့ဘီဘီသနာကုနာလိုလှုပ်ချက်ကိုလှုပ်သွားတယ်လှုပ်သွားချိန်မှာသူပြောတဲ့စကားစင်စားကြည့်
तू ပြောလိုက်တဲ့စကားတစ်ခုရှိတယ်အဲ့တော့ဒေါက်တာဂီရီကဘာကြောင့်ဘီဘီသနာကိုတစ္ဆာဘောက်လို့မြင်သွားတာလဲကျွန်တော်တို့လည်းနောက်ပိုင်းကိုစမဖန်ဘီဘီသနာတစ္ဆာဘောက်ပဲဘယ်လိုပြောလို့ဆိုဘီဘီသနာကတီရာဒေဝီကိုခေါ်ပြီးတော့ယာမစီကိုတွားတယ်အဲ့ဒီအချိန်ကြီးကျွန်တော်တွေးနေတာဩသူယာမတီရာဒေဝီကဘီဘီသနာကိုတခုခုညှိနှိုင်းတာဖြစ်မယ်လို့ကျွန်တော်တွေးလိုက်မိသေးတယ်ဒါမဲ့ဘီဘီသနာပြောတဲ့စကားကတက်တော့နားမလည်စေဘူးညီတော်ကြီးအကြံစီမအောင်မြင်ခဲ့ပါတဲ့နောင်တော်ဘရင်မင်းမြတ်ပေးရတော့တာဝန်ကိုမကြေပုံသည့်အတွက်ညီတော်ကခွင့်လွှတ်ပါနောင်တော်ဘရင်မင်းမြတ်တဲ့မကြေဘူးလဲပြောတယ်ညီတော်ခွင့်လွှတ်ပါလို့လည်းပြောတယ်ညီတော်ရဲ့အကြံစီမအောင်မြင်ခဲ့ပါတော့ဘာလို့ပြောမှမသိဘူးနော်အဲ့တော့သူပြောတဲ့စကားကိုတက်တာနားလည်စရာအကြောင်းမရှိဘူးအဲ့တော့သူနားတက်တာနားလည်နေတာဟိုရမရဲ့စာတန်းမှာပို့ပြီးတော့မှသူကတက်တာဘိဗိဒနာတစ္ဆဘောက်လို့သူကဆုံးဖြတ်လိုက်တာပေါ့နော်လာပြီးနေ့တွင်တင်ဤလင်္ကာဒီဘောက်ကိုကျွန်တော်တိုက်ခိုက်ပြီတင်ဤညီအင်ရှိဆန်ကျွန်တော်တို့နဲ့အတူရှိနေပြီသူသည်ဉာဏ်ပညာရှိသောတုခမိန်ဖြစ်၍ကျွန်တော်အားကိုးရသည်တင်ကမိုင်မဲသူဖြစ်သည်တုခမိန်အင်ရှိဆန်ကိုတဝူး၌ကျွန်တော်နဲ့အတူထားရှိ၍မိုင်မဲသောတင်ဟာတတ်မည်အဲ့တော့ဒသဂီရီရဲ့စိတ်ချင်ရတယ်ဘလို့မှဒေါသမထွက်နိုင်ကြအကြောက်အောင်မရှိဘူးသူညီလည်းဖြစ်တယ်ဒါတော့အရှိမသူနဲ့အဲရာမဆိုတဲ့လူကနော်သူချစ်ရတဲ့သူကိုလည်းတင်ပိုက်ထားတယ်သူ့ရဲ့တူနှစ်ယောက်ကိုလည်းတတ်ထားတယ်သူ့ရဲ့ညီမနဲ့ညီမကိုလည်းတတ်တယ်အဲ့လိုတတ်ထားတဲ့ရာမလိုလူနဲ့ပူပေါင်းသွားတယ်လို့ထင်တယ်တက်တာအနေအားမမှားဘူးအဲ့အတွက်တက်တာကပြည်ပြည်သနာကိုတေလောက်မုံတီးသွားတယ်အဲ့ဒီမုံတီးမုံဒီသွားတာကိုဘိဗိဒနာမသိဘူးလားကျွန်တော်ပြောချင်တာဘိဗိဒနာဘာလို့မသိတာအဲ့လိုနဲ့ပဲသူတို့စစ်တိုက်တယ်နောက်ဆုံးရာမကတက်တော့တက်လိုက်တယ်တက်လိုက်ပြီးမှသေသောမှခုနလူတွေတက်တာဘိဗိဒနာသူ့ညီရသူညိုအသိဉာဏ်မြင့်နေဟုတ်တယ်အဲ့ကြောင့်သူပိုခံစားသွားရလားဟုတ်တယ်သူရဲ့ခန္ဓာရဲ့ပေါ်လွန်အောင်ရင်းကောင်းမယ်သူလည်းတော်တော်ခံစားရမှာသူ့ကိုယ်ကသူသေးသည်တစ္ဆာပေါက်ဆိုပြီးမှတ်သွားတာခင်းစပယ်ညိုဟုတ်တယ်ဒါပေမဲ့အဲ့ဒါသူညံ့သူညံ့သွားတဲ့အပိုင်းလိုလဲပြောသလိုဒတရဲ့ခန္ဓာအနေနဲ့ပြောမှာသွားတဲ့ဇာလံဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်တိုင်တသနေရာနေကြည်ရတော့ကြတော့ဘိဗိဒနာတစ္ဆာပေါက်ဖြစ်နေတာပေါ့နော်ဘိဗိဒနာစာရေးတဲ့အချိန်မှာဘေးမှာရာမတို့တွေရှိနေလို့တသနာနေအောင်မရေးပေးနိုင်ခဲ့တာလို့ပြောကျွန်တော်ကအဲ့ဒါကြီးအားလုံးဘိဗိဒနာဆုံးဖြတ်တော့ကျွန်တော်တွေးမိတယ်ဒါဘိဗိဒနာဘာကြောင့်အဲ့လိုမျိုးရာမတို့စီကိုထွက်သွားတာလဲဆိုတော့ကျွန်တော်နားမလဲကျွန်တော်အဲ့ထွက်သွားတဲ့အဟာမှာကကျွန်တော်သူ့ပုံမှာတတနေရာခံစားပြီးကျွန်တော်မုံတီးနေတာပေါ့နော်တတအင်ရှိဆန်ဆိုတဲ့နေရာကိုတားတော့ကိုတော့မပေးပဲညီတော်ကိုပေးခဲ့တာဆိုတော့တောင်းတယုံကြည်မှုမဟုတ်ဘူးလေဟုတ်တယ်တတပြည်ပြည်နာကိုသူ့ပုံမှာသူယုံကြည်ဆုံးအားကိုးဆုံးပဲဘိဗိဒနာဘိဗိဒနာသာယာမတို့ကိုဒရာဗီဒီယန်ရဲ့အာနိကျက်နေရာတွေမပြောပြခဲ့ရင်ယာမတို့အဲ့လောက်ထိဒရာဗီဒီယန်တို့စစ်နေအောင်တိုက်နိုင်မှုဆိုတာမလုပ်ဘူးအဲ့တော့အဲ့တော်ကတစ္ဆာဖောက်ရရောက်နေတာအမှန်တော့ဟုတ်တယ်တသထင်လဲတာမုံတာဖြစ်တယ်မုံမှာပဲသူ့နေမှာကျွန်တော်တို့ဆိုလဲမုံမှာပဲဘာဖြစ်လို့လဲဆိုတော့ဒီလိုရေးကြည့်တဲ့အချိန်မှာဒီလိုလုံးရမျိုးလုံးသွားတာဘလို့မှဟိုပညာရှိတယောက်လုံးရမျိုးလည်းမဟုတ်တလို့သူ့ရဲ့ဆုံးဖြတ်ချက်ကမှားတယ်ဒါမဲ့အဲ့ဒီနောက်ကွယ်မှာကျွန်တော်ခံစားရတာတသကို तू မုံတီးရလဲပါသူတသကို तू ဖြုတ်ချချင်တာလဲပါလိမ့်မယ်လို့ကျွန်တော်ခံစားရတယ်
သွားရတာထင်တယ်ရပိသနာအတီတော်ပြန်လှုပ်ပေးဖို့ကိုကြီးတော်မှမိသွားလို့မဖြစ်မနေထွက်သွားတယ်မဖြစ်မနေထွက်သွားလို့ရဒါပေမဲ့ရမစီကိုထွက်သွားဖို့တော့မဖြစ်နိုင်ဘူးမဖြစ်သင့်ဘူးပိပိသနာတော့မှကောင်းခဲ့တယ်ပိပိသနာရဲ့ဇက်ကောင်ကိုလည်းကြိုက်တယ်တကယ်တော့ပိပိသနာပြောတဲ့အတိုင်းညာကကိုမြင့်လိုက်ရမှာလေတဲ့ဟုတ်တယ်မင်းခိုင်ပြောတာလေမန်နေဦးရောအတက်ပညာရဲ့သင်ခိုင်းနေရှင်ပြီးဝမ်းတာနေတော့တသက်တင်ညာအတီရာတွေဝီသူ့ကိုချစ်လောင်းကိမိပါဆိုလို့ဦးရောစိတ်ညစ်တော့တယ်အဲ့ကံလဲရှိတော့ရှိရတယ်အာတသက်ရဲ့ချစ်ချင်းမြတ်တာတွေဟာတော်တော်ကြီးကိုသစ္စာပေါ့ရလေခြင်းပိပိသနာလူမျိုးစုတထည့်စဉ်းစားရလို့ခံစားမိတာပို့ဖြုတ်ချခြင်းတယ်လို့မခင်ဘုံမြင့်ဖြုတ်ချခြင်းတယ်လို့ပြောတာကျွန်တော်ခံစားဟိုဆက်ဆက်ပြီးခံစားမိတာကျွန်တော်ပြောတာပါ။ဘာဖြစ်လို့လဲဆိုတော့ပိပိသနာကအာသူ့ရဲ့လူမျိုးစုနဲ့ပတ်သက်ပြီးသူကတည်ထားပြီးသားလည်းဖြစ်တယ်ကျွန်တော်အဲ့အချိန်မှာမုန်းတီးတဲ့စိတ်နဲ့ကျွန်တော်မြင်တဲ့အမြင်ပါနော်ကျွန်တော်အဲ့စာကိုဖတ်တဲ့ချိန်မှာကျွန်တော်ခံလာတဲ့ခံစားချက်ပါပိပိသနာသစ္စာရှိကောင်းရှိပါလိမ့်မယ်ပိပိသနာတသက်ပေါ်မှာသစ္စာရှိကောင်းရှိပါတယ်ဘာလို့လဲဆိုတော့ဒီဒွါဘီဒီယန်ရဲ့ခံတက်တွေပရိယေတွေအကုန်လုံး तू ကတိဆောက်ခဲ့တာ तू ကကြိုတင်စိုးရိမ်ပြီးတော့မှအာရိယန်တွေဟာတစ်ချိန်ချင်းမှာဒွါဘီဒီယန်တွေကိုလာတက်လိမ့်မယ်လို့ तू ကအရင်ဒီပြဿနာတွေမဖြစ်ခင်တည်းကတသက်ကို तू ကပြောခဲ့ပြောပြီးတော့အခုပြဿနာဖြစ်လာတယ်မျိုးနွယ်စုစစ်ပွဲတွေဖြစ်လာတယ်ဆိုတာကိုလေအဲသူကတောက်လျှောက်တိထားပြီးသားစိုးရင်ထားပြီးသားဇလန်းအစာကြီးကနေပြီးတော့မှစိုးရင်ထားပြီးသားကဇလန်းစိုးမှသူကပြန်ရှင်းပြတယ်အဲ့တော့ဇလန်းအစာနဲ့အစိုးနဲ့ကသူ့ရဲ့စိုးရင်ပြီးပြီးသနာရဲ့စိုးရင်ကဒီမျိုးနွယ်စုစစ်ပွဲကြီးမဖြစ်အောင်သူဘယ်လိုလုပ်အောင်လဲဆိုတော့သူတွေးနေတာဒါကျွန်တော်ဟိုတီချာကျွန်တော်ရဲ့ဟိုပုံမှန်ဖဲဖြစ်တဲ့ကျွန်တော်သုံးသက်ရမှာဆိုရင်အဲ့လိုပဲသုံးသက်ရမှာပြစ်နာတောက်လျှောက်သူ့ရဲ့အတွေးခေါ်ဟာတီရာဒီဝီယာဒက်တာကိုချစ်တာပဲသူစိတ်ဝင်စားတာပေါ့သူစိတ်ဝင်စားတာဒီမျိုးနယ်စုနှစ်ခုတက်ဖြတ်ပြီးတော့ဟိုမျိုးနယ်စုတွေတည်သွားတခုမျိုးနယ်စုတစ်ခုကိုတက်ဖြတ်တည်ဆုံးသွားပြီးတော့မှသွေးချောင်းစီးပြီးတော့မှပြီးသွားမဲ့စစ်ပွဲမျိုးကြီးသူကလုံးဝအဖြစ်မခံချင်ဘူးအဲ့တော့သူဘလို့တားဆီးရမလဲဆိုတာလဲစဉ်းစားတယ်လို့သူ့မျိုးနယ်စုကိုသူဘလို့ကောက်ွယ်စောင့်ရှောက်ပေးရမလဲဆိုတာလဲသူစဉ်းစားတယ်တဒါကိုတခုတော့မကြိုက်ဘူးလေဘယင်းနေနဲ့ပြပင်းရစက်တာကိုလေတဲ့ဖတ်ရင်းကြောက်လာတာ तू ကချစ်ချင်းမေတ္တာနဲ့ပတ်သက်ရင် तू ချစ်တဲ့သူတွေပေါ်တော့နူးညံ့တယ်အဲ့ဒါတော့အဲ့ဘက်ခင်မှာရှိတဲ့ဘယင်းနေရဲ့စိတ်လို့ပြောတာဒါမှမဟုတ် तू ဟိုတန်ကအဲ့လိုစစ်ဘလူးစိတ်ပေါ့နော်ပြင်းထန်တဲ့စိတ်က तू ကဒရာဘီဒီယန်နဲ့အဲ့လိုမျိုးစိတ်ရှိတယ်သူကိုယ်ကိုခံယူထားတဲ့အတွက် तू ရဲ့စိတ်ကအဲ့လိုပြင်းထန်လာတဲ့ဟာတော်တော်ရစက်ရရောက်တယ်အဲ့ဒါဟုတ်တယ်တကူဗီဒီယိုထားခဲ့ခြင်းနဲ့ဆရာရဲ့ကွန်ပျူတာအနုပညာကိုမြင်ပြီးဟုတ်တယ်ကျွန်တော်ကကျွန်တော်ဇလန်းဆောင်ပြောသလိုပဲကျွန်တော်တို့ကဗီဒီယိုပေါင်းများစွာအဖြေပေါင်းများစွာအဲ့ဒီလူတွေနဲ့ပတ်သက်ပြီးတော့မှအဖြေပေါင်းများစွာအတိတ်ပဲပေါင်းများစွာနဲ့ကျွန်တော်ကကြံခဲ့ဇလန်းဆုံးတဲ့အချိန်မှာဘာဖြစ်လို့ဆိုတော့ဗိဗိဒနာအဲ့လိုမျိုးစကားလုံးနဲ့တတရဲ့ရှိမှာရှင်းပြရတာ၄ဦးရီတော်မာရဇာကတတကိုခေါ်ပြီးတော့တတနဲ့ဦးရီတော်မာရဇာနဲ့ဒီဦးမြင့်လန်ကောင်းကနေပြီးတော့မှအိမ်သူမြစ်ချင်းကိုတော်တဲ့အချိန်မှာပြောတဲ့စကားကြီးအဲ့ချိန်မှာဒတ်သားရဲ့နူးညံ့တဲ့စိတ်တင်မွေးတဲ့စိတ်တွေနဲ့ကျွန်တော်တို့ကဟိုမာကျုံးမှုတွေနာကျင်မှုတွေတင်မွေးမှုတွေအညိုတေးကြီးမှုတွေအဲချစ်ချင်းမြတ်တာတရားတွေပြီးတော့မျိုးနွယ်စုတိုက်ပွဲတွေပြီးတော့လူမျိုးစုတိုက်ပွဲတွေကိုအခြေခံပြီးတော့မှဒီဖြစ်တည်လာတဲ့ဒီဇလန်းအမှန်တော့ဇလန်းကဂျင်းဂျင်းလေးဇက်ရင်လေးကဂျင်းဂျင်းလေးပါနော်ဟိုဆရာရှိမှပြောသလိုပဲနိုင်ဝက်စာဇက်ရင်လေးပဲနိုင်ဝက်ပဲဇလန်းဇက်ရင်ကရင်ဇက်ကရင်နိုင်ဝက်စာဇလန်းလေးတပုတ်ကဆရာရေးလိုက်တဲ့အချိန်မှာတော်တော်ကြီးကိုကျေပြန့်သွားတယ်ဇာတာမြောက်တဲ့လင်္ကာဒီဘချစ်သူဖြစ်လာအောင်နော်လင်္ကာဒီဘချစ်သူဆိုတော့လေပိပိသနာနောက်ဆုံးသူပေးခဲ့တဲ့နာမည်လေးပေါ့နော်ဒါပိပိသနာပေးခဲ့တဲ့နာမည်လေးဆိုပြီးဆရာရေးထားတယ်ဇာတာဆုံးတယ်ဟုတ်တယ်ဟုတ်တယ်စစ်ပွဲတွေရဲ့အနေထိုင်အောင်နေကမကောင်းဘူးဆိုတော့လေဆရာကပိပိသနာကိုအခြေခံပြီးတော့မှဒီဇက်လေးကို
တင်ဆက်တာဆိုအဲကြောင့်တတနဲ့ပြည်ပြည်သနာရဲ့ဇာကျော်ယူကပုံများတယ်လို့ကျွန်တော်ပြောချင်တာဒီစောက်ကိုဖတ်ပြီးရမနဲ့တီတာနဲ့အချစ်ဇလန်တဲ့ပြည်ပြည်သနာဘက်ကနေခံစားပြီးရေးတာလည်းဖတ်ချင်လာတယ်တဲ့အဲ့ဒါကျွန်တော်တို့ဆရာကိုဝိုင်းပြီးတောင်းဆိုအောင်ပဲခါဖြစ်တယ်ကျွန်တော်တို့ဒီကြားဒီတစ်ပတ်ကြားထဲမှာဒီတစ်ပတ်ကြားထဲမှာကျွန်တော်စာဖတ်တဲ့ခန်းကဏ္ဍလေးတွေထည့်မယ်နောက်တစ်ပတ်မှာလည်းဘာစောက်ကိုကျွန်တော်တို့ပြောမလဲဆိုတော့လေကျွန်တော်တို့တစ်ပတ်တိုင်ပင်ကြမယ်နော်မင်းတို့ကျွန်တော်တို့ဒီလင်္ကာဒီဘချစ်စုနဲ့ပတ်သက်ပြီးဆွေးနွေးကြရတဲ့အရာများပါတယ်။ဘာလို့လူတူတယောက်ချင်းစီရဲ့စိတ်ပုံမူတည်ပြီးတော့ဖြစ်တည်လာတဲ့ဇာလန်းတွေဖြစ်တဲ့အတွက်ပြီးတော့ဒါဒီဇက်ကဒဏ္ဍာရီဇက်ကနေပြီးတော့မှလူပိသားကိုဆရာရေးထားတာဖြစ်တော့ကြတော့ဇက်ရင်တဲ့ဇာလန်းကစိတ်ဝင်စားဖို့ရန်ကောင်းသလိုစိတ်လှရှားစရာတွေစိတ်ဝင်စားစရာတွေအဖို့အဖိပုံများစွာနဲ့တတကိုထိုင်ကြည့်ရတာပေါ့နော်သူတတကိုထိုင်ကြည့်ရတယ်ဘိဗိသနာတော့ဇက်ပို့တယ်ထရီကံဘီကဇက်ပို့တယ်ဦးကြီးတော့မာရဇာလည်းဇက်ပို့တယ်တီရာဒီဝီကလည်းဇက်ပို့တယ်ယာမနဲ့လက္ခဏာကလည်းဇက်ပို့တယ်အဲ့လိုနဲ့ပဲတတရဲ့ရှင်းရှင်းမြတ်တာတရားတွေမာကျောခက်ထန်မှုတွေအဲပြင်းထန်တဲ့စိတ်တွေကိုကျွန်တော်တို့မြင်ရတာပေါ့နော်အဲအားလုံးဒီစောက်ကိုခြုံငုံပြီးတော့မှကျွန်တော်တို့ခံစားရတဲ့ယတ္တလူပြောရရင်စပွဲဆိုတဲ့အရာကမကောင်းသလိုဘယ်အရာမှဟိုလွတ်လွတ်ဆိုပဲဆုံးဖြတ်တာမကောင်းဆိုတော့လေကျွန်တော်တို့ကခံစားလို့ရတယ်ဘယ်အရာမှအရာတစ်ခုကလွတ်လွတ်ဆိုပဲဆုံးဖြတ်တာမကောင်းဆိုတော့ခံစားလို့ရတယ်တမိုင်းရဲ့လမ်းကြောင်းပေါ့နော်တမိုင်းရဲ့လမ်းကြောင်းတွေကိုလည်းကျွန်တော်တို့ကလိလာဖို့လိုတယ်ဆိုတော့လေခံစားရတယ်ပြီးတော့ဟိုအာနာပေါ့နော်အာနာနဲ့အာနာနဲ့ကျဆက်မှုတွေကြားမှာရှိတဲ့အာနာကြောင့်ဖြစ်လာတဲ့စစ်ပွဲတွေကလည်းမကောင်းဘူးဆိုတော့လည်းကျွန်တော်ကဒီထဲမှာခံစားရတယ်ပြီးတော့ချစ်ချင်းမေတ္တာရဲ့တရိကံပုံစံပေါ့နော်တရိကံပုံစံဇလန်းပေါ့မာကျောတဲ့ရက်ဆက်တဲ့လူတယောက်ရဲ့နုံညံ့တိမ်မွေးတဲ့ကြည်လင်တန့်စင်တဲ့အမျိုးသမီးတယောက်ရဲ့ပြီးတော့ဉာဏ်ပညာကြီးမားတဲ့ရာမလူလူမျိုးရဲ့ဟောသူကအဝေးကနေပဲရင်ဆိုင်လာရန်သူကိုလေအနီးကမရင်ဆိုင်ဘူးအဲ့ဒါပါရာမရာမကဝေးကနေပဲရင်ဆိုင်တယ်ရာမကလေးဝယ်တုံးတယ်ရာမကဘယ်ရာလက်နက်ကိုမှမတုံးလေးဝယ်တုံးတယ်ဝေးကနေပဲရင်ဆိုင်တယ်ဆိုတော့သူ့ရဲ့ဉာဏ်ပညာပေါ့နော်အဲ့တော့တသက်ကြီးကထိတ်တိုက်ရင်ဆိုင်ချင်တာထိတ်တိုက်ထိတွေ့ချင်တာထိတ်တိုက်တပ်ဖြတ်ချင်တဲ့လူမျိုးဖြစ်တဲ့အတွက်အဲ့လူနေရောက်ရဲ့မာကျောခက်ထန်မှုတွေနဲ့ကမှုရှိရုံးဆံမှုတွေကြားမှာကျွန်တော်ကခံစားချက်ပေါများစွာနဲ့ထိတွေ့ရတယ်ရတာတွေအများကြီးခံစားရတယ်အဲ့ဒီအတွက်လည်းဒီစားကိုဖတ်ရတဲ့ဟာမှာဖြစ်ရတဲ့ခံစားချက်တွေကအာလွန်ဇလန်ဒီဇလန်ရဲ့ဇက်တွေကိုလည်းဇက်ပြဇက်တွေကိုလည်းကြည့်ဖို့မှာပါဒါပေမဲ့ဒီဝတ္ထုကိုဖတ်ရတဲ့ဟာနဲ့ပြဇက်နဲ့ကတော့မတူပါဘူးတစ်ချိန်ဖတ်ရင်တစ်ချိန်တစ်မျိုးခံစားရတယ်နှစ်ချိန်ဖတ်ရင်နှစ်ချိန်တစ်မျိုးခံစားရပါတယ်အဲ့တော့အားလုံးထပ်ပြီးဖတ်ကြည့်စီချင်ပါတယ်မဖတ်ရသေးတဲ့သူတွေအတွက်ပေါ့နော်အခုကျွန်တော်တို့နောက်တစ်ပတ်ကြရင်ဆရာမကျူးရဲ့စာအုပ်လေးကိုစာအုပ်လေးတဲ့ကကျွန်တော်နှုတ်ကိုရေးထားတယ်။အဲ့နှုတ်ကဘယ်အဲ့နှုတ်ထဲကဘယ်ဟာကိုဖတ်ချင်လဲရွေးကြပါ။ဒီတစ်ခုကပင်လင်းနဲ့တူတော်မိန်းမများ။နောက်တစ်ခုကကျမကြီးတစ်ပဲ။ကျမကြီးတစ်ပင်နဲ့ပင်လင်းနဲ့တူတော်မိန်းမများကိုဒီနှုတ်ထဲကဘယ်စာအုပ်ကိုဖတ်ချင်လဲပြောပါ။ဒါမို့အဲ့တော့ကျွန်တော်ဆီယမ်ကျူရဲ့ဝတ္ထုလေးကိုကျွန်တော်ဆွေးနွေးခြင်းပါတယ်ပင်လယ်နဲ့တူတော်မိမပြန်ကျွန်မဒီသင်ကတော့အားလုံးဒီမှာဖတ်ပြီးသားဖြစ်ပါလိမ့်မယ်
မဟိတပင်ကျမဟိတပင်ဟာကျမဟိတပင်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 အားလုံးဖတ်ထားပြီးသားဖြစ်လို့တဲ့ကျမဟိတပင်ပင်လည်းတူသောမိမများတော့ဘာဖြစ်လို့မယူတာကျမဟိတပင်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကျမတို့နောက်တစ်ပတ်တော့ရွေးလိုက်မယ်နော်ကျွန်တော်တို့ဖတ်ကြတော့ဗောဒီဒီကျမကြီးသစ်ပင်တဲမှာရှိတဲ့ခံစားချက်တွေကိုနောက်တစ်ပတ်ကျွန်တော်ဆွေးနွေးကြမယ်ဆရာမအဲ့အချိန်မှာရန်စိုးတဲ့ဒီနေ့ဇလံဖွဲ့တည်ထားတယ်ကျွန်တော်ကြိုက်ဆုံးကတော့ music တွေနဲ့ပတ်သက်ပြီးခွဲထားတဲ့စာရင်ဖြစ်လို့ကျွန်တော်ရမ်းကြိုက်တယ်အဖေရောတာဝဲဂျာမရှင်ဆက်မြင်မှုနော်ပြီးတော့အဲ့မှာရှိတဲ့ဂီတာအဲ့ဂီတာကျွန်တော်ငငယ်တော့ဒီစောင်းကိုဆက်ဖတ်တဲ့အချိန်မှာတည်းကဂီတာပဲဆွဲလန်းမှုလို့ကျွန်တော်ဟိုဆင်မလူကြီးတာလေးကကျွန်တော်နှစ်သက်စီတယ်ကျမရစ်တပင်ဟုတ်ပြီကျွန်တော်နောက်တစ်ပတ်ကျရင်ကျမရစ်တပင်ကိုဆွေးနွေးကြမယ်စကောင်းနေရာမှာထောင်းတာမြည်ပြီးကျေးဇူးတင်ပါတယ်ဗျာ။ပင်လည်းနဲ့တူတော့မိမ့်ပါဗျာ။ယောက်ျားတွေကမြစ်ဆိုရင်မိမ့်မတွေကပင်လေ။အိုက်စကလုံးလေးကိုအလုံးပြီးပြီးသားဖြစ်ပါတော့။အိမ်ဆိုးဝေ။အိမ်ဆိုးမေ။အိမ်ဆိုးမေဟုတ်တယ်တဲ့။ပင်လည်းနဲ့တူတော့မိမ့်ပါယောက်ျားတွေကမြစ်ဆိုရင်မိန်းကလေးမိန်းမတွေကပင်လေအဲစကားရန်ကောင်းတယ်ပင်လေတဲ့စီဝင်ကြရတာပဲမဟုတ်လားဟောမဟုတ်လေကျွန်တော်ဒီနေ့စိတ်နေမှာမဟုတ်ဘူးလေအမတ်တရားနောက်နေပါတော့အဲ့တော့ကျွန်တော်တို့ဘယ်နဲ့ပြန်နောက်တစ်ဘက်ကကျမကြီးတစ်ပင်ပါနော်ကျွန်တော်တို့ဒီကြားထဲမှာဝတ္ထုတွေဖတ်ဖို့လဲဖတ်ပြီးတော့ကျွန်တော်တွေးကြတာပါနော်ဒီကြားထဲမှာအားလုံးအခုလိုမျိုးအချိန်ပေးပြီးနားထောင်နေတဲ့ကျေးဇူးအများကြီးတင်ပါတယ်ကြိုက်မကြိုက်တော့ပါကြီးလဲပင်လေးလည်းနောက်တစ်ခါကြောက်ဖတ်ပြပါကျွန်မဤတပင်ကတော့ဝတ္ထုကိုဇလံရုပ်ရှင်ရိုက်ဖို့အတွက်ဂျင်းချင်းစူးစမ်းခဲ့ကြဘူးရဲ့ဒါပေမဲ့တယောက်မှရိုက်လို့မရိုက်ကြသေးဘူးကက်စင်စင်ဒူတဲ့ဇလံတွေတော့ရှင်ရှင်ပါဘူးနော်တပတ်ကနှစ်ခါဟုတ်ကဲ့ကျွန်တော်ဒီရက်ဟိုတပတ်ကုတလင်းလာဗုဒ္ဓူးလိုရဲ့မျိုးမှာဖြစ်ဖြစ်ကျွန်တော်တို့လိုက်မှာတစ်ချိန်တက်ဆုံမယ်ဆုံပြီးတော့ကျွန်တော်တို့စာဖတ်တဲ့အစီအစဉ်လေးကိုလုပ်မယ်ကျွန်တော်တို့ကဆွေးနွေးတဲ့အခန်းကဏ္ဍလေးစီပဲရောက်နေတယ်ဆိုတော့စာဖတ်တဲ့အစီအစဉ်လေးလည်းတွေ့ကြပါတယ်ခတ်တာဆွေးနွေးတဲ့အချိန်မှာကျွန်တော်ကကွန်မန့်တွေအကုန်လုံးကိုလိုက်ဖတ်ဖို့ကျွန်တော်နည်းနည်းခတ်တယ်ဟောဆိုကွန်မန့်တွေကတောက်လျှောက်တက်နေတော့ကြတော့အကုန်လုံးဖတ်ဖို့ကြတော့အားလုံးဟိုအချိန်ဆက်မမိမအောင်ကျွန်တော်စိုးရိမ်တာပါနော်အချိန်ဆက်မမိအောင်ဆိုတော့ကျွန်တော်ကဟိုအခုလင်္ကာဒီဘတ်ချစ်သူမှာဆိုရင်လည်းကျွန်တော်လင်္ကာဒီဘတ်ချစ်သူတွေကကျွန်တော်ကြိုက်တဲ့အခန်းကဏ္ဍတွေကျွန်တော်ရွေးပြီးတော့မှပြောသွားတာပါနော်အဲ့အခန်းကဏ္ဍရဲ့ဇလန်းဇက်အိမ်ဆက်ရှင်မြင့်မှုတွေဘယ်လိုရသတွေပြီးတယ်ဆိုခံစားချက်တွေကျွန်တော်ရွေးပြီးပြောသွားတာပါနော်အဲ့တွေတချို့ကွန်မန့်တွေကိုမဖတ်မိတာတွေကွန်မန့်တွေကိုမပြောမိတာရှိရင်လည်းကျွန်တော်ခွင့်လွှတ်ပါအားလုံးပဲကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်မကြီးတပင်တော့ဟုတ်လားမသိဘူးဟုတ်ကဲ့ကျွန်တော်ဖူးကလော်အနေနဲ့ရှင်းနေတင်ပါမယ်အခုကကျွန်တော်စတေးဟုံးဖြစ်နေတော့ကြာတယောက်တယောက်မတွေးကြဘူးမတွေးကြတော့
ကျွန်တော်တို့တီးလို့မရအောင်ဖြစ်နေအောင်နော်အဲ့တော့ဘလူလေးလုံးမလဲဆိုတာကျွန်တော်တို့ live လေးမို့ကြတော့လေတယောက်တော့တွေ့လို့မှမရတော့ဘူးအိမ်ထဲမှာမမြင်နေကြတော့ live လေးမို့လို့ခက်နေအောင်နော်အဲ့တော့ 4 o'clock ကျွန်တော်အဖွဲ့လေးနေနဲ့အဲတခုခုလုပ်ဖို့တော့ကျွန်တော်စိတ်ကူးပါမယ်အော်ကျေးဇူးများကြီးတင်ပါတယ်ကုညာပြောတော့ကောင်းတယ်ဆိုတော့စင်းရဲ comment မောင်မဖတ်ပါနဲ့ချစ်သူလားစကားတော်ဝင်ပွင့်ခဲ့တယ်ဖြည်းဖြည်းချင်းပါနော်ကျွန်တော်တို့ဖတ်ဆရာအများကြီးရှိပါတယ်အကျွန်မကြီးတစ်ပင်ကိုနောက်တစ်ပတ်မှာကျွန်တော်တို့ဆွေးနွေးမယ်နောက်တစ်ပတ်မှာကျွန်တော်ကျွန်မကြီးတစ်ပင်နဲ့ပတ်သက်ပြီးတော့ဘယ်လိုဆွေးနွေးမလဲဆိုတော့ကျွန်တော်ဒီထက်ပိုပြီးအထူးခြားတဲ့အစီအစဉ်လေးဖြစ်သွားအောင်ကျွန်တော်စဉ်းစားကြည့်ပါဦးမယ်ခင်ဗျာအလုံးမင်္ဂလာညချမ်းပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ live လေးကိုစောင့်ကြည့်ပေးတဲ့အတွက်ကျွန်တော်ရဲ့ live လေးမှာရှိတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ် good night